ไอ้นี่เนี่ยเลยย่าเลยจะการะก็มาย่าแต่ท้ายเนี่ยบ้าจังย่ากันเลยตรายวริยายตติยตมาริยปัญญายโพงามามาท้ายไม่เนี่ยเราไม่ย่าพูดออกมาတရားဆိုတာဘာကြောင့်တထိုင်နေနဲ့ရတယ်လေတဲ့အခုတရားရကမာများအခုထိုင်နေပုံကူတွေဟာတရားအရေးကြီးပါတယ်တရားဝရိယတတိသမာဓိပညာပုံ၅ပါးရှိနောက်ပြီးတော့ပုံ၅ပါးလည်းရှိရမယ်တဲ့သတိပဋ္ဌာန်တရား၄ပါးဘုရားကဟောထားတယ်ကဲကနဦးစိတ်ကလေးဟာအာနာပါနတတိကတတိဆိုတာအစ္ဆတ္တသဏ္ဍာန်ကတွန်းလိုက်တဲ့သဘောလေးကိုသိယုံလေးသိတာသိတာလေးပဲသိတာတွန်းလိုက်တဲ့သဘောလေးကံလိုက်တဲ့သဘောလေးဒါလေးပဲသိပါအဲဒါအခုတရားဓမ္မများအပေလေးပါလွတ်အောင်လို့လာပြီးတင်ပြနေတာအဲသေသေကလေးသေးသေးအသိလေးထားတာဟုတ်ပါအရေးကြီးပါတယ်အော်ဟဲ့သေရလို့ကတော့သွားလိမ့်မယ်ဗျာအဲဒီတော့သတိပဋ္ဌာန်တရားလေးပါဘုရားဟောထားတယ်ကာယဝေဒနာစိတ်ဓမ္မကနဦးစိတ်ကလေးဟာနာတိယတွန်းတာကံတာသိနေတာကာယသတိပဋ္ဌာန်ခေါ်တယ်တော်တော်ကြာကြတော့တရားဓမ္မများအောက်ကအမာနဲ့ကိုနဲ့ကြာကြာထိပါများလာတော့ကြာကြာထိုင်ပါများလာတော့ဝေဒနာဖြစ်လာတယ်ဝေဒနာဖြစ်လာတော့ပထဝီဓာတ်ကသတ်မဲ့ပုဂ္ဂိုလ်ကြတော့ဘယ်လိုဖြစ်လာမလဲတဲ့တင်းလာမဲ့တောင်းလာမဲ့ထုံးလာမဲ့ကျင်းလာမဲ့အောင့်လာမဲ့ကြိုက်လာမဲ့အဲဒီလိုဖြစ်လာပြီဆိုလို့ရှိရင်မပြင်းနဲ့ပမာရိရှင်းရှင်းလေးရှုပြီးတော့လာတခါတည်းဒီရုပ်ဤဖောက်ပြန်တဲ့ရုပ်ဝေဒနာကိုအစအလယ်အဆုံးအောင်အတိဆုံးအောင်လိုက်တခိုင်နဲ့လွတ်အောင်နော်အဲသေတော့သေရမှာပဲဒီရုပ်နဲ့ဒီနာဖြစ်သေရမှာပဲအဲသေပင်သေရညာတော့လဲတဲ့အတိလေးနဲ့သေရလို့ရှိရင်ပြအပေတကားပိတ်ကြည့်လေးအဲသုရိပုံတွေကိုသွားကြအဲဒီတော့သုရိပုံတွေကိုသွားဖို့ကအရေးကြီးပါတယ်လို့ဒါကြောင့်အရေးကြီးဆုံးချက်ကသနာအရေးကြီးပါတယ်တရားဆိုတာပါလေငါတို့ဆရာပြောတဲ့အတိုင်းငါတို့လုပ်သိရင်လည်းသိရောဒီတစ်ထိုင်တည်းနဲ့လွတ်မြောက်သွားအောင်ဆရာမှားတဲ့အတိုင်းငါလုပ်မယ်ဆိုတဲ့အဲ့ဒီစိတ်ကပါတယ်တရားပဲအဲသူခိုင်းနိုင်လုပ်မယ်ဆိုတဲ့စိတ်ကအဲ့ဒါပါတယ်တရားပဲအဲ့တော့ရသော်ဘုရားလက်ထက်ကဖုတ်တိလာမထေကြီးဟာဖြင့်ကိုရင်လေးကခိုင်းဒီလိုသွားလိုက်ဒီလိုလုပ်ဆိုသိရင်သိပြီစီတော့တရားလိုချင်တာကိုပင်ရင်သေးသေးစီတော့ကိုရင်လေးခိုင်းတိုင်းကလုံတော့မယ်ကိုရင်သတ်တာအသေးခါတော့မယ်ဆိုပြီးတော့အဲ့ဒါပါလေတရားပဲဗျာအယုတ်ကြီးကြီးအေခါလူသေးရင်သေးမသေးတရားရသရာယဝရိယယတတိယသမာဓိယပညာယပုံ၅ပါးရှိဆရာမှားတဲ့အတိုင်းလုံလို့ရှိလို့ရှိရင်တထိုင်နေနဲ့အပယ်လွတ်ပါလိမ့်မယ်လို့အဲ့တော့ရာစိတ်ဝရိယစိတ်တတိစိတ်သမာဓိစိတ်စိတ်တွေနောက်တော့စိတ်တွေကိုပြောပြအခုဟာကသတိပဋ္ဌာန်တရား၄ပါးနဲ့လိုက်တယ်ထွက်လေဝင်လေလေးကိုထွက်တာလေးသိဝင်တာလေးသိတာကာယသတိပဋ္ဌာန်တော်တော်ကြာကြတော့ထိုင်မှများလာတော့အောက်ကအမာနဲ့ကိုယ်နဲ့တွေ့လိုက်တဲ့အခါဖသဝေဒနာဖြစ်တာပထဝီဓာတ်ကသတ်မဲ့ပုံကိုကြာတော့ကနဦးဥဆောင်တက်လာတဲ့ရုပ်ကကိုယ်သတ်ပါပဲလို့တတိကြမှာပထဝီကသမဲ့ပုံကိုကြတော့တင်းလာမယ်တောင်းလာမယ်ထုံလာမယ်ကျင်းလာမယ်အောင့်လာမယ်ကြိုက်လာမယ်။ဩငါတည်လို့ရှိရင်တော့ပထဝီဓာတ်ကသတ်တော့မယ်။သိရ။အာဘောဓာတ်ကသမဲ့ပုံကိုကြတော့ပမာတိနဲ့အခုဖားနေလိုက်တဲ့အခါအာနာပါနသတိယူနေလိုက်တဲ့အခါယင်နဲ့နှလုံးထဲကိုကြက်ပြီးတော့လေကြောင်းနဲ့ဆို့တက်လာလိမ့်။ဩငါတည်လို့ရှိရင်တော့ဖောရောက်ပြီးကြက်တည်ရမယ်လို့တတိကြမှာ။ဒီသောယုတ်ကသမဲ့ပုံကိုကြတော့အခုပမာတိနဲ့တတိယူနေလိုက်တဲ့အချိန်ကသမာဓိယူနေလိုက်တဲ့အချိန်ကအောက်ကအမာနဲ့ကိုယ်နဲ့တွေ့လိုက်တဲ့အချိန်ကဝေဒနာဖြစ်လာတော့အပူစိတ်ကြီးတက်လာတယ်။ခန္ဓာကိုယ်ကြီးအေးကျင်လဲရေခဲတုံးကြီးလိုအေးလာတယ်။အေးလာမယ်ပူလာမယ်ဆိုလို့ဩငါသေလို့ရှိရတော့တင်းစောရုပ်ဖတ်တော့မှာပဲပူလောင်ပြီးငါသေရတော့မယ်လို့တတိကြမှာကနဦးဆောင်တက်လာတဲ့ရုပ်ကကိုယ်သတ်ပါဝါရောရုပ်ကသတ်မဲ့ပုံကိုကြတော့လက်တွေချီနေကောင်းနေရိမ့်ရိုက်ပြီးတော့ခန္ဓာကိုယ်ကြီးရိမ့်ထုံးပြီးတော့ရိမ့်ရိုက်ပြီးတော့လှုပ်ရှားပြီးတွန်ကန်လက်ကြီးပြောင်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 းနဲ့မကြောက်ကြနဲ့တခိုင်နဲ့အပယ်လွတ်အောင်လို့လှုပ်ရှားတွန်ကန်လှုပ်ရှားလာလိမ့်မယ်။ဩငါသေလို့ရှိရင်လေဖြတ်သေးရမယ်လို့တခိကြမှာပြင်လည်းမနေနဲ့သေခါနည်းဆက်ဆက်ပြင်လို့မရဘူး။အဲတခါတည်းကိုသရဝရိယသတိသမာဓိပညာပုံ၅ပါးလက်ခံကြပြီးတော့ငါဆရာခိုင်းတဲ့ငါလှုပ်မယ်ဆိုပြီးတော့တခိုင်နဲ့ကအပယ်လွတ်အောင်။သ
ะไคเนี่ยสกาธรรมมาเนี่ยอเปรออกไปนี่ล่ะใสดอกเจไปมาไอ้หลอสกาธรรมมาเนี่ยแล้วไปตราวริยะสติสมาธิเจียปง5บาลักไก่ท้าบ่อี้จี้เด้ฝีจริงแล้วฝีย่อฮะอายุจี้จี้อี้คังคังดิใสกูท้าอ่ะไอ้ดอกตะไคเนี่ยอเปรออกลูกลาไปล่ะသေးတော့သေးရမှာပဲဒီကနေ့သေးမလားညဖန်သေးမလားသပတ်သေးမလားတော့သေးတော့သေးရမှာပဲဘယ်ချိန်သေးရမလားတော့မသိဘူးသေးတော့သေးရမယ်အဲ့တော့သေးရင်သေးရညတော့လေအသိလေးနဲ့သေးရသေးရဖို့အသိမရှိတဲ့ပုံကွာတော့လေးဘက်ကောင်ရက်ဆင်းရမယ်ပါဘာဘာကြောင့်လဲအသိမှမရှိပဲသေးရနည်းဆဲဆဲကြတော့တက္ကရာကမပြခန္ဓာပါနာဒီပြတော့နာကန္တာသိနေတာကာယသတိပ္ပတာအောက်ကကြာကြာထိုင်မှာများလာတဲ့အချိန်ကကြတော့အောက်ကဝေဒနာပြက်လာတယ်ဝေဒနာပြစ်လာတော့နာတိယကတ်နေတဲ့နာတိယမနေနိုင်တော့ဘူးဝေဒနာဘွားခံစားလိုက်တာကိုကလုံးမယူရပါဘူးသူ့သဘောနဲ့သူကြောက်သွားပါလိမ့်မယ်ကြောက်သွားပြီးဝေဒနာဘွားခံစားလိုက်ပြီတဲ့တင်းနာပေါ်တော့တင်းနေလို့ကိုကသိလိုက်တယ်တင်းနေလို့သွားပြီးတင်းနေလို့သွားပြီးမရှုလိုက်နဲ့တင်းနေလို့ရှုလိုက်ရင်ဒိဋ္ဌိဖြစ်နေပြီဝေဒနာတဏှာကုနေဝေဒနာကိုတဏှာလို့အောင်ရှုအောင်ဝေဒနာကိုအောင်ဖောက်ပြန်တဲ့ရုပ်ဝေဒနာပဲလို့ယူသိရတင်းနေလို့မသိရကြောက်နေလို့မသိရဘူးထုံနေလို့မသိရဘူးအောင့်နေလို့မသိရဘူးကြိုက်တယ်လို့မသိရဘူးကြက်တယ်လို့မသိရဘူးဒီလိုသိတာကတော့ခလေးလေးတည်းဒီလိုပဲသိတယ်တရားဆိုင်တဲ့ပုဂ္ဂိုလ်ဒီလိုမသိရဘူးဝိပဿနာယောဂီပုဂ္ဂိုလ်ဒီယုံနာကိုသိရယုံပြီးသဘောကဘာလဲတဲ့ဖောက်ပြန်ညာဤသဘောကဘာလဲတဲ့ခံစားအဲ့တော့ဩယုံဝေဒနာဘာသာလို့ဒီလိုလက်ဥစိတ်ကလေးကဒီလိုသိရမယ်တင်းနေတောက်နေလို့ဆိုရင်နောက်လက်ဥစိတ်ကလေးကတင်းနေလို့သွားသိလိုက်လေဦးမတောင်းတယ်ပူတယ်လို့သွားသိလိုက်တယ်။တင်းတယ်တောင်းတယ်ပူတယ်အေးတယ်လို့သိတဲ့စိတ်ကိုအော်တာမရှိတဲ့စိတ်ပဲဒါအပေသွားတဲ့စိတ်ပဲ။ရှိတာကဘာလဲဖောက်ပြန်တဲ့ရုပ်ဝေဒနာရဲ့လို့ဒီလိုသိစိတ်ပြောင်းပလိုက်ဝေဒနာဘောကိုစိတ်ဒီလိုပြောင်းပြဲဝေဒနာဖြစ်လာတယ်။မပြင်းနဲ့မပြင်းနဲ့ဒီရုပ်ဝေဒနာကိုအစအလေအဆုံးဝင်လိုက်ပါတခိုင်နဲ့အပေလော့တာအော်တခါတော့မှပြအခုတရားထိုင်တဲ့ပုံကခဏသေးကြည့်ခိုင်းတာသေးတာပေါ့ဟာစိတ်ကလေးစားတာပေါ့ဟာဝေဒနာပြင်းရင်ပြင်းပြင်းလေးရှုသွားတော့အကျုံမလုံးစီနဲ့မမကြည့်ပါမပြင်းပြင်းထန်ထန်ကြီးလောက်ရမယ်တရားလည်းမျိုးလည်းမဟုတ်ဘူးသဘောကိုလိုက်ပါအဲ့တော့ဝေဒနာတစ်ခုပေါ်လာတယ်တင်းတာပေါ်လာတော့တင်းတယ်လို့နာပွားသိလိုက်လိမ့်တင်းတယ်လို့မသိပဲနဲ့အော်တင်းတယ်လို့ဆိုတာအဝိဇ္ဇာသိပဲမရှိတဲ့တရားပဲရှိတာကဘာလဲဖောက်ပြန်တဲ့ရုပ်ဝေဒနာပါလားလို့ဒီလိုသိတယ်ဖောက်ပြန်တဲ့ရုပ်ဝေဒနာသိလိုက်တော့နောက်စိတ်ကဘယ်လိုသိရမလဲဖောက်ပြန်တဲ့ရုပ်ဝေဒနာဝေဒနာသည်နာမလားဒီလိုသိရစိတ်ကလေးကြောက်လာဖောက်ပြန်တဲ့ရုပ်ဝေဒနာရဲ့လို့သိတဲ့စိတ်အဲ့ဒီဝေဒနာသိတဲ့စိတ်ကဝေဒနာသည်နာရဲ့လို့သိလိုက်တဲ့စိတ်နာကိုကြောက်လိုက်နာသတ်တွေပြီးတော့နာစိတ်ကနေပြီးတော့နာဤသဘောသူသဘောဘာလောက်တတ်တယ်လဲဩဝေဒနာသည်နာမလားနာဤသဘောဘာလောက်တတ်လဲသူသဘောကလက္ခဏာကခံစားပါလားလို့ဒီလိုသိတယ်အဲ့ခံစားတဲ့သဘောလေးကိုတင်းတာပေါ်လဲခံစားလိမ့်မယ်နာတောင်းတာပေါ်လဲခံစားလိမ့်မယ်ထုံတာပေါ်လဲခံစားလိမ့်မယ်အောင့်တာပေါ်လဲခံစားလိမ့်မယ်ကြက်တာပေါ်လဲခံစားလိမ့်မယ်လှုပ်လာတာပေါ်လဲခံစားလိမ့်မယ်ပူတာပေါ်လဲခံစားလိမ့်မယ်အဲခံစားတဲ့သဘောလေးကိုတွေးလိအဲ့တော့ခံစားတဲ့သဘောလေးကသိရပါတင်းတယ်တောင်းတယ်ထုံတယ်ကျင်းတယ်အောင့်တယ်လို့ဒီလိုကောင်ကမသိလိုက်ပါနဲ့ဒီလိုသိလိုက်ပြီဆိုလို့ရှိရင်အပေလေးပါသိရမယ်သိတင်းတယ်လို့သိရင်အပဲသွားရမယ်ဝေဒနာတဏှာကုနေပြီတောင်းတယ်လို့သိလိုက်ပြီဆိုရင်ဝေဒနာတဏှာကုနေပြီပူတယ်လို့သိလိုက်ပြီဆိုရင်ဝေဒနာတဏှာကုနေပြီအေးတယ်လို့သိလိုက်ပြီဆိုရင်ဝေဒနာတဏှာကုနေပြီဒုက္ခပေါ်ဒုက္ခသိပြီပူတယ်လည်းမသိနဲ့အေးတယ်လည်းမသိနဲ့ကြိုက်တယ်လည်းမသိနဲ့ထုံတယ်လည်းမသိနဲ့ကြက်တယ်လို့မသိနဲ့လှုပ်တယ်လို့မသိနဲ့ရားတယ်လို့မသိနဲ့ရားတယ်လို့သိလိုက်ပြီဆိုပေါ်ရလာလိမ့်မယ်ကြိုက်တယ်ကြိုက်တယ်လို့သိရင်ပူကြိုက်လာလိမ့်မယ်အောင့်တယ်အောင့်တယ်လို့သိရင်ပူအောင့်လာလိမ့်မယ်ပူတယ်ပူတယ်လို့သိလိုက်ရင်ပူပူလာလိမ့်မယ်အေးတယ်အေးတယ်လို့သိရင်ပူအေးလာလိမ့်မယ်ကြက်တယ်ကြက်တယ်လို့သိရင်ပူကြက်လာလိမ့်မယ်အဲ့ဒါပါလေမိစ္ဆာဒိဋ္ဌိအဲ့ဒါအပေသွားမဲ့စိတ်ကြီးအဲ့ဒါကမ္ဘာလသံတည့်တဲ့ကသိတဲ့စိတ်ကြီးじゃအဲ့ဒါကပါလေမိစ္ဆာဒိဋ္ဌိအသိအဲ့ဒီအသိကနေပြီးတော့ပူတယ်အေးတယ်လှုပ်တယ်ကြွားတယ်ရားတယ်ကားတယ်ကြိုက်တယ်လို့မသိပဲနဲ့ဝေဒနာဒီနာတာဒီနာဤသဘောဘာလို့တက်လဲခံစားပြီးပြည့်တဲ့သဘောလေးကိုသာသိခံစားပြည့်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 ခံစားဒီသတိရဲ့သိတာအဲ့ဒီအသိသိတာပြီဆိုလို့ရှိရင်အတိတ်ကအယူမအမမအသွဲမတင်းနေတောက်နေထုံနေကျင်းနေအောင့်နေလို့သိတဲ့အသိတွေချုပ်ကုန်လိမ့်သိတဲ့ခါရတွေချုပ်ကုန်လိမ့်မရှိတဲ့သိတွေမရှိတော့စ
ရှိတဲ့စိတ်ကလေးကကပ္ပရိစိတ်ကလေးကပါလေတဲ့ပြစ်စုံပါရုပ်ဝေဒနာနာခံစားတယ်ခံစားပြီးတာပြက်ဒါပဲရှိအဲ့ဒီခံစားပြီးပြက်တဲ့သဘောလေးတာတစ်ခုတည်းတည်းသာသိတာဝေဒနာပြင်းရင်ပြင်းပြင်းလေးရှိวะအဲကြောက်မပေးနဲ့တစ်တိုင်းနဲ့လွတ်အောင်အဲငါတို့ဆရာမှားတဲ့အတိုင်းငါတို့လုပ်မယ်စိတ်ဓာတ်တိပ္ပံတစ်ချိန်တစ်ခါတည်းရောက်အပယ်လွတ်တယ်ဒါအခုကခဏတည်ကြည့်တာပဲဒကာဒကာမပြန်အဲစိုးစားပြီးတော့တတ်တယ်ငါတို့ဟာရောက်တော့ရောက်ခါလေးဟာဖြင့်အဲဆရာမှားတဲ့အတိုင်းငါတို့လုပ်မယ်အယုတ်ကြည်ကြည်အေးခန့်လူသိရင်သိမသိတရားရဆိုတဲ့ဒီစိတ်ကိုဒါသရာစိတ်အရေးကြီးတယ်သိလည်းမသိနိုင်ဘူးအခုကခဏသိကြည့်ခိုင်းတာသိတတ်ဖို့ကအဲအခုကတရားကျင့်တဲ့ပုဂ္ဂိုလ်ကဝတိဘောဝင်တာမကျင့်တဲ့ပုဂ္ဂိုလ်တွေဝတိဘောမှမရှိဘဲနဲ့ဘယ်ကလာပြီးတော့သိတတ်မှာလဲအဲအခုကျင့်တဲ့ပုဂ္ဂိုလ်မှဝတိဘောဝင်ခိုင်းတာအလေးအကျင့်ဟာဒေဂာတိဆက်ဆက်မှာတဏှာကြီးခံရမယ်တဏှာကြီးခံရမယ်သုံးနာကြီးခံရမယ်လေးနာကြီးခံရမယ်ငါးနာကြီးခံရမယ်ဆယ်နာကြီးခံရမယ်တရက်ခံရမယ်နှစ်ရက်ခံရမယ်သုံးရက်ခံရမယ်ဒီဝေဒနာကိုသိကြီးခံပြီးတော့ဝေဒနာကိုတဏှာလို့အောင်ရှုနိုင်မှာဝေဒနာတဏှာကုလို့လူးလှိမ့်သိပြီဆိုရင်တော့ကျိမ့်သေးတယ်အပယ်ဆင်းရတော့ဘာကြောင့်လဲတဲ့ဝေဒနာတဏှာကုနေပြီအဲဝေဒနာတဏှာမကုအောင်လို့အခုတရားတော်မှာပြစိတ်ကလေးတွေပြင်ပေးတာတင်းတာပေါ်ရင်တင်းတယ်လို့မသိနဲ့ဝေဒနာကိုသာသိရအော်ဖောက်ပြန်တဲ့ရုပ်ဝေဒနာပဲဝေဒနာဒီနာမယ်ညာဤသဘောသူ့သဘောဘာလောက်တတ်တယ်လဲဆိုတော့အဲ့ဒီမှာလိုက်ပြီးသူ့သဘောကိုကြည့်တော့တင်းနာလဲခံစားလိမ့်မယ်တောက်နာလဲခံစားလိမ့်မယ်အောက်နာလဲခံစားလိမ့်မယ်ထုံနာလဲခံစားလိမ့်မယ်ညာဤသဘောကဘာလဲလက္ခဏာခံစားတာပဲရှိကြက်လာတာလဲခံစားလိမ့်မယ်လှုပ်လာတာလဲခံစားလိမ့်မယ်ရတာလဲခံစားမယ်ဒီနဲ့တောင်းနဲ့လှုပ်တယ်ရားတယ်ပူတယ်အေးတယ်ဆိုတာကမရှိတဲ့စိတ်ခံစားတဲ့သဘောကပြစ်စုံပါခံစားနေတယ်နာနာအဲ့ဒီခံစားတဲ့သဘောပြစ်စုံပါအမှန်လေးတင်းနဲ့တောင်းနဲ့ခုံနဲ့ကျင်းနဲ့အောင်းနဲ့လှုပ်တယ်ရွာတယ်လို့ဘာမှမသိလိုက်ဘူးဒီလိုသိလိုက်ရင်မိစ္ဆာဒိဋ္ဌိသိတာကဘာလဲတဲ့ရုပ်ဝေဒနာဖောက်ပြန်နေတဲ့သဘောဟာနာနာခံစားနေတာခံစားတဲ့သဘောကိုအကြောင်းကိုသတ်အကျိုးတရားကြီးကိုတင်းနဲ့တောင်းနဲ့လို့ဘာမှမရှိလိုက်ဘူးတင်းနဲ့တောင်းနဲ့ထုံနဲ့ကျင်းနဲ့အောင်းနဲ့ကြိုက်တယ်လို့ဒီလိုသွားရှိရင်အကျိုးတရားကြီးဒီအကျိုးတရားကြီးကသဘာဝတရားကြီးသဘာဝတတ်ကြီးတရားကြီးကဓမ္မသဘောကြီးငကောကလည်းပူတယ်ငကောကလည်းကြိုက်တယ်ငကောကလည်းထုံတယ်ငကောကလည်းကြက်တယ်အခုလည်းပေါ်လာရင်ကြက်တာပေါ်လို့ကြက်တယ်လို့သိတယ်ကြိုက်တာပေါ်လို့ကြိုက်တယ်လို့သိတယ်အောင်းတာပေါ်လို့အောင်းတယ်လို့သိတယ်အဲ့ဒါပါလေအကျိုးတရားကြီးအကျိုးပေါ်အကျိုးရှုကြီးခေါ်တယ်ဒီလိုမရှိနဲ့အကြောင်းကိုသားလိုက်အကျိုးရသွားအောင်အကြောင်းကိုသိမှအကျိုးရမယ်အကြောင်းမသားလို့ရှိရင်အကျိုးပဲတော့မရဘူးကမ္ဘာလာသတ္တရတေကကြိုက်တာကြီးပေါ်လာလို့ကြိုက်တယ်လို့သိတယ်အခုပြစ်စုံပန်တရားထိုင်လိုက်တဲ့အချိန်ကတော့ဝိပဿနာဉာဏ်နဲ့ကျุလိုက်တဲ့အချိန်ကမှအတိတ်ကလည်းကြိုက်တယ်လို့သိတယ်အခုပြစ်စုံပန်လည်းကြိုက်တယ်လို့သိတယ်အနာကလည်းကြိုက်တယ်လို့သိအောင်ပဲအော်သံရောစဉ်သုံးပါလွတ်ပါမလားမလွတ်ဘူးသံရောစဉ်သုံးပါခန္ဓာ၅ပါကာလသုံးပါးလွတ်မြောက်သွားအောင်အတိတ်ကာလတို့ကတင်းနေတောင်းနေထုံနေကျင်းနေအောင်နေလို့သိအခုပြစ်စုံပါနဲ့ဒီအသည့်မျိုးသိမယ်ဆိုလို့ရှိရဲ့အနာကလည်းသိနေဦးမှာအဲဒီတော့အတိတ်ကလည်းကြိုက်တယ်ထုံတယ်လို့သိခဲ့ပြီအတိတ်စိတ်ကိုပယ်ရလိမ့်မယ်အတိတ်ကာလကိုပယ်ရလိမ့်မယ်အတိတ်ခန္ဓာ၅ပါးကိုပယ်ရလိမ့်မယ်ဘာကြောင့်လဲအတိတ်ခန္ဓာ၅ပါးကအတိတ်ကာလကတင်းနေတောင်းနေထုံနေကျင်းနေအောင်နေလို့သိတဲ့စိတ်အတိတ်ကလည်းဖြစ်ခဲ့နေပြီအခုပြစ်စုံပါလဲတင်းနေတောင်းနေခုံနေကျင်နေအောင်နေလို့ဆိုလို့သိလို့ရှိရဲ့အတိတ်ကလည်းဒီအသိပဲအခုပြစ်စုံပါလဲဒီအသိပဲအနာကလည်းဒီအသိပဲသိနေဦးမယ်အဲ့ဒီတော့ဒီအသိကိုဖြောက်ကြရမယ်မိစ္ဆာဒိဋ္ဌိကိုအဲသမာဓိဒိဋ္ဌိဖြစ်အောင်တင်းနေတောင်းနေခုံနေကျင်နေအောင်နေလို့မကျွေးဝဲနဲ့ဝေဒနာဒီနာနာဤသဘောဘာလို့တက်လဲခံစားပြီးပြက်တဲ့သဘောလေးသဘောတရားသာရှိတယ်ဂိုင်တွယ်လို့မရဘူးခံစားပြီးပြက်အဲ့ဒီခံစားပြီးပြက်တဲ့သဘောတရားလေးကိုဒီလိုတလုံးနဲ့သိတာပါတင်းနဲ့တောင်းတယ်လို့မသိလိုက်ပါနဲ့ခုံနဲ့ကျင်းနဲ့အောင်းတယ်လို့မသိလိုက်ပါနဲ့ပူတယ်အေးတယ်လှုပ်တယ်ရွတယ်လို့မသိလိုက်ပါနဲ့အဲငါပေါင်ပဲငါချီပဲငါကောင်းပဲလို့မသိလိုက်ပါနဲ့ဒီလိုသိလိုက်ပြီဆိုလို့ရှိရင်မိစ္ဆာဒိဋ္ဌိအသိပါအပယ်မလွတ်ပါဘူးအဲအပယ်လွတ်တဲ့စိတ်ကပဲစိတ်လဲတဲ့အော်ဖောက်ပြန်တဲ့ရုပ်ဝေဒနာဝေဒနာဒီနာနာဤသဘောဘာလို့တက်လဲခံစားပြီးပြက်တယ်လို့ဆိုတာအဲ့ဒါသမာဓိရှိပါရှိတဲ့ဟာကိုသိတာပါမရှိတဲ့ဟာတွေတင်းနေတောင်းနေထုံနေကျင်နေအောင်းနေပူနေအေးနေလှုပ်နေရွာနေကြိုက်နေဆိုတဲ့အဲ့ဒီစိတ်တွေမရှိတော့ပါဘူးချုပ်ကုန်ပါပြီမိစ္ဆာဒိဋ္ဌိလွတ်သွားပါပြီသမာဓိဒိဋ္ဌိအသိအမြင်ဖြစ်သွားပါပြီသမာဓိဒိဋ္ဌိအသိအမြင်ကဘာလဲတဲ့ရုပ်ဖောက်ပြန်လာတဲ့ရုပ်ဝေဒနာကိုနာကခံစားခ
ခန္ဓာကမတိပဲနဲ့တင်းနဲ့တောင်းနဲ့ထုံနဲ့ကျင်းနဲ့အောင်းနဲ့လို့ပွားတိလိုက်ပြီဆိုရင်အဲ့ဒါအပင်သွားမယ်သိပါပဲအဲ့ဒါကြောင့်မလို့ဒကာဒကာမများတစ်ထိုင်နဲ့အပင်လွတ်အောင်ဟာကျိုးစားပြီးတော့ဒီရုပ်ဝေဒနာအစအလေအဆုံးကိုခန္ဓာပြီးပြည့်တဲ့သဘောတရားလေးကိုနာဤလက္ခဏာကိုခန္ဓာတဲ့သဘောလေးကရှုပ်လိုက်သွားပါအတိလေးထုတ်သွားပါလိမ့်မယ်ထုတ်သွားပြီးတတိယတစ်ခါဆုံးမှုတဲ့ပု
အောင်ပါကိုအခုကတည်းကခဏသေးကြည့်ခိုင်းတာအဲဝေဒနာတစ်ခုဖြစ်လာရင်တင်းနေတောင်းနေထုံနေခြင်းနဲ့အောင့်နေလို့မသိပဲနဲ့ဝေဒနာကိုနာလာသိရမယ်နာဤသဘောဘာလို့တတ်တယ်လဲနာဤသဘောဟာခံစားပြီးပြက်ပါလားဒီသဘောလေးကိုသာသိတာပါဝေဒနာဘောကိုအဲတင်းနေတောင်းနေထုံနေငတ်လက်ငတ်ကြည့်ဘောမသိလိုက်ပါနဲ့တင်းနေဆိုရင်ပိုတင်းလာလိမ့်မယ်ကြိုက်တယ်ဆိုရင်ပိုကြိုက်လာလိမ့်မယ်အောင့်နေဆိုရင်ပိုအောင့်လာလိမ့်မယ်ကြက်တယ်ဆိုရင်ပိုကြက်လာလိမ့်မယ်မခံမရနိုင်ပြက်သွားလိမ့်အဲဒီတော့ဒုက္ခပေါ်ဒုက္ခဆင်းလိုက်တာလေတင်းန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 ေတောင်းနေတောင်းနေတောင်းနေထုံနေထုံနေထုံနေအောင့်နေအောင့်နေကြိုက်တယ်ကြိုက်တယ်ဆိုတာအဲ့ဒါပိုကြိုက်တော့မယ်လားမဘာကြောင့်လဲဒိဋ္ဌိပေါ်ဒိဋ္ဌိဆင်းလိုက်တာပဲဝေဒနာပေါ်တဏှာကုန်နေပြီဝေဒနာပေါ်ဒုက္ခပေါ်ဒုက္ခဆင်းလိုက်ပြီဒုက္ခသမုဒိယလွတ်အောင်ရှုအောင်ဒုက္ခသမုဒိယမဖြစ်အောင်ဒုက္ခဝေဒနာဖြစ်လာရင်ဒီအပေါ်ကိုသမုဒိယမဖြစ်အောင်ဒုက္ခသမုဒိယချုပ်ငင်းရဘယ်လိုချုပ်ငင်းမလဲသေးကနေဆက်ဆက်ဒီဝေဒနာကိုဝေဒနာကကြီးအပယ်ပုတ်တယ်။သေကနေဆက်ဆက်အခုလာရောက်တဲ့တရားဓမ္မတွေထိုင်တဲ့တရားယောဂီတွေ။ဓာတ်ကြီးလေးပါတဘာဝသတ်မယ်။တင်းတာပေါ်လာရင်ပထဝီကသတ်မယ်။တောင်းတာပေါ်ရင်ထုံတာပေါ်ရင်အောင့်တာပေါ်ရင်ကြိုက်တာပေါ်ရင်ပထဝီကသတ်လိမ့်မယ်။ကြက်ထားပေါ်လာရင်အာဘောကသတ်လိမ့်မယ်။ပူတာပေါ်ရင်အေးတာပေါ်ရင်တေဇောကသတ်လိမ့်မယ်။လှုပ်လာတာပေါ်ရင်ရတာပေါ်ရင်ရင်ရင်လာတာပေါ်ရင်ဝါယောကသတ်လိမ့်မယ်။ဓာတ်ကြီးလေးပါတဘာဝသတ်လိမ့်မယ်။အဲအခုပေါ်လာတဲ့ရုပ်ပါငါသတ်တော့ပါပဲလို့တခိကြပါ။အဲဒီတော့အခုကတည်းကအလေးအကျင့်လုပ်ပြီးတော့ခဏသေးကြည့်ခိုင်းတာပဲ။အဲဒီတော့အခုကတည်းကသေတတ်ဖို့ဟာအလေးအကျင့်လုပ်တော့ကြသေးတော့သေးရမယ်။ဘယ်လိုသေးရမလဲတဲ့။လမ်းပေါ်ရင်လည်းသေးလိမ့်မယ်။အိပ်ရတယ်လည်းသေးလိမ့်မယ်။နောက်သေးသွားရင်လည်းသေးလိမ့်မယ်။လှုပ်ရင်လှုပ်ကြမလှုပ်လို့ရှိရင်လည်းရေစုံပြောကြတော့အဲကြိုးစားပြီးတော့အတိလေးဟာကိုရုပ်ဝေဒနာကိုအတိမှန်ပါပါအတိမမှန်လို့ရှိရင်ကိုကျိုးနေကြတော့မယ်အဲ့ဒါကြိုးစားပြီးတော့လာတရားဓမ္မပြအပင်မခံပြီးတော့တရားဓမ္မပြလာပြီးတော့ဒီမဲ့ပြတာပဲအဲ့တော့ရောက်တော့ရောက်တာငါတို့တော့အပင်လေးပါလွတ်မြောက်အောင်ကငါတို့တော့ဆရာမှားတဲ့အတိုင်းဟာသရဝရိယတတိသမารိပညာဘုံ၅ပါးငါလက်ကင်ထားပြီးတော့ငါတို့လုံမယ်ဆိုတော့ဘုံ၅ပါးဆိုတော့ဘယ်စိတ်လဲတဲ့သရဘုံဝရိယဘုံတတိဘုံသမารိဘုံပညာဘုံဘုံ၅ပါးရှိဘုံငါးပါးဆိုတာသရာဆိုတာအယုတ်ကြည့်ကြည့်ဤခါဒီရုပ်ဝေဒနာဖောက်ပြန်လာတဲ့ဝေဒနာကိုငါတို့အစနဲ့အလယ်နဲ့အဆုံးနဲ့ထိအောင်အဆုံးထိအောင်ငါလိုက်မယ်သိခြင်းနဲ့သိရောဆိုတဲ့ဟုတ်တာအဲ့ဒါသရာပဲသရာစိတ်မချော့နဲ့ဒါခဏသိကြည့်ခိုင်းတာအယုတ်ကြည့်ကြည့်ဤခါကသိခြင်းနဲ့သိရောသူ့သဘောငါအစလည်းအဆုံးကိုသူ့သဘောထိအောင်ငါအဆုံးလိုက်မယ်ဆိုတဲ့ဒီစိတ်ကိုထားရအဲ့ဒါသရာစိတ်ပဲဝရိယဆိုတဲ့ဥစ္စာပဲအားလဲတဲ့ကမာလာသတ်ပြည့်တဲ့ကနံလေးကိုလွှတ်ထားတယ်ဗဟိတာကိုထွက်ထွက်နေတယ်တက္ကသောက်ပေါက်ကအာရုံသောက်ပါထွက်နေတာပဲနာဝရိယစိတ်ဆိုတာနံလေးဘဲမှမသွားအောင်တက္ကသိတ်သိတ်စောက်စောက်ပြီးခန္ဓာကိုယ်ထဲနေထားတာအဲ့ဒါဝရိယစိတ်ခေါ်တယ်သရာဆိုတာအယုတ်ကြည်ကြည်ကြီးကကဆရာခိုင်းတိုင်းကကိုရုပ်ဝေဒနာအပအလေအစုံကိုအတိဆုံးအောင်ကလိုက်မယ်ဆိုတဲ့ဥစ္စာအဲ့ဒါသရာစိတ်ပဲနံလေးအပြည့်မဲ့မထွက်ရအောင်သိသိတ်စောက်စောက်ထားတဲ့စိတ်ကပါလေဝရိယစိတ်တတိဆိုတာဘယ်စိတ်လဲတဲ့သရာဘူဝရိယဘုသတိဘုဝရိယဘုဆိုတော့ဝရိယထားတာပါလေတဲ့နံလေးအပြင်ဘက်မထွက်အောင်ခန္ဓာထဲနဲ့ထားဝရိယဘုဝရိယစိတ်သရာဆိုတာဒီရုပ်ဝေဒနာအပလည်းအဆုံးကအတိဆုံးအောင်လိုက်မယ်သိခြင်းနဲ့သိရောဆိုတာအဲ့ဒါသရာစိတ်ဝရိယဆိုတာနံလေးအပြင်ဘက်မထွက်အောင်ထိမ့်သိစောက်စောက်ထားတာဝရိယစိတ်သရာဘုဝရိယဘုသတိဘုတဲ့သတိဆိုတာထားနေအောင်အောက်ကအမှန်နဲ့ကိုယ်နဲ့တွေးလိုက်တဲ့အချိန်ကဖပါဝေဒနာဖြစ်တာဝေဒနာဖြစ်လာတဲ့အချိန်ကအင်းနာပေါ်လာမယ်တောင်းနာပေါ်လာမယ်ထုံနာပေါ်လာမယ်အောင့်နာပေါ်လာမယ်ကြိုက်တာပေါ်လာမယ်ကြက်တာပေါ်လာမယ်လှုပ်တာပေါ်မယ်ပူတာပေါ်မယ်အေးတာပေါ်မယ်ရိမ့်ရိုင်တာပေါ်လာမယ်ဆိုလို့ရှိရင်ဒီလိုမသိနဲ့ဖောက်ပြန်တဲ့ရုပ်ဝေဒနာရဲ့လို့ဒီလိုသိလိုက်ဝေဒနာရဲ့လို့ဒီလိုသိဝေဒနာသည်နာမလားဒီလိုသိရနာဤသဘောကိုသာသိလိုက်ဝေဒနာသည်နာမယ်ဒါဒီကလုံးနဲ့
စိတ်ကလေးပြောင်းပလိုက်ဝေဒနာလက်ဥစိတ်ကလေးကဝေဒနာပြီးလိုက်နောက်စိတ်ကလေးကနာမ်ကိုပြီးလိုက်ဟာတင်းနဲ့တောင်းနဲ့ထုံနဲ့လို့မသိနဲ့တင်းနဲ့တောင်းနဲ့ထုံနဲ့ကျင်းနဲ့မကြည့်တဲ့စိတ်တွေပဲကြည့်တာကဘာလဲဝေဒနာဒီနာဟောတတ်တယ်တို့သိလိုက်နာဤသဘောဘာလို့ကြလဲခံစားပြီးပြက်တယ်လို့ဒီလိုသိရအဲ့ဒါတတိဆိုတာဘာလဲတဲ့တင်းနဲ့တောင်းနဲ့ထုံနဲ့ကျင်းနဲ့အောင့်နဲ့လို့မသိပဲနဲ့ဝေဒနာဒီနာကိုသိကြအဲ့ဒါဘာလဲတတိတင်းနဲ့တောင်းနဲ့လို့မသိနဲ့မသိတဲ့ပယ်လိုက်တဲ့စိတ်တတိထားတာအဝိဇ္ဇာစိတ်ကိုဝိဇ္ဇာစိတ်ဖြစ်အောင်လို့အပယ်လေးပါကြမဲ့စိတ်ကိုတင်းနဲ့တောင်းနဲ့ထုံနဲ့ကျင်းနဲ့အောင့်နဲ့ပူတယ်အေးတယ်လှုပ်တယ်ရွတယ်ရတယ်လှုပ်တယ်ဒီစိတ်ကိုဝေဒနာဒီနာရဲ့လို့ဆိုပြီးတော့သိလိုက်တဲ့စိတ်အဲ့ဒီစိတ်ကိုပြောင်းတာတင်းနဲ့တောင်းနဲ့လို့မသိနဲ့အဲ့ဒါပါလေတတိစိတ်အဲဝေဒနာနာကိုသိထားတဲ့စိတ်အဲ့ဒါတတိနာဤသဘောဘာလို့တတ်တယ်လဲခံစားပြီးပြတ်ပါလားဆိုတဲ့ဥစ္စာကသရဘောဝရိယဘောတတိဘောတမာရိဘောခံစားပါလားလို့ယူသိလိုက်သင်တာလဲခံစားတယ်တောင်းတာလဲခံစားတယ်ထုံတာလဲခံစားတယ်အဲကြက်လာတာလဲခံစားတယ်အောင့်လာတာလဲခံစားတယ်ပူတာလဲခံစားတယ်အေးတာလဲခံစားတယ်လောက်တာလည်းခံစားရဲခံစားတာသိကြတမာရီကိုတမာရီတီးပြီးတခုတည်းဖြစ်နေအောင်တင်းတာပေါ်တင်းတယ်လို့မသိပဲနဲ့ခံစားတာပဲသိနာမ်ကိုသာသိတာကြက်လာတယ်ကြက်တာကိုနာမ်ပဲသိတာခံစားတာပဲသိတာထုံလာတယ်ခံစားတာပဲသိတာကြက်လာလည်းခံစားတာပဲသိတာကြက်တယ်ကြက်တယ်လို့ကမသိနိုင်နဲ့အဲအဲ့ဒီစိတ်ကအပေသွားမယ်ပူရင်ပူတယ်ပူတယ်လို့ကမသိနဲ့အဲ့ဒါအပေသွားမယ်ကြိုက်လာရင်ကြိုက်တယ်ကြိုက်တယ်လို့ကမသိနဲ့အဲ့ဒါလူတိုင်းသိတယ်အသိကလေးလေးလည်းသိတယ်လူကြီးလည်းသိတယ်ဒါဘာမှသူသိတယ်ဝိပဿနာညာမဟုတ်ဘူးပညာမဟုတ်ဘူးအဲကမ္ဘာလာသံတည့်တဲ့ကမရှိတဲ့စိတ်တွေမရှိတာတွေသိတာအဲ့ဒီစိတ်တွေကအပေသွားလိမ့်မယ်အဲ့ဒီတော့အဲ့ဒီစိတ်တွေကိုပြောင်းပြီးတော့ဝေဒနာဒီနာတာဒီနာဤသောဘာလို့လဲခံစားရပြက်ဒါပဲဒီအဲဒီစိတ်ကလေးကမပြောင်းမလဲပဲနဲ့ဝေဒနာတစ်ခုပေါ်လာလို့သရဘောဝရိယဘောတတိဘောသမာဓိဘောဝေဒနာကိုနာဤသဘောခံစားတာလေးကိုတခုတည်းသိတိုင်းသမာဓိကိုဖြစ်ပြီသမာဓိပြီးပြီပညာဆိုတာဘာလဲခံစားပြီးအပြက်သဘောလေးကိုသိလိုက်တာပညာပဲအဲ့ဒါသရဘောသရတိတ်ဆိုတာအယုကြည်ကြည်ခံခံဒီရုပ်ဝေဒနာငါအစအလေးအဆုံးငါလိုက်မယ်ဆိုတာသရတိတ်ဝရိယဆိုတာနာကလေးဘယ်မှာအပြင်ဘယ်မှာထွက်အောင်နာလေးအပြင်ဘယ်မှာထွက်ရအောင်ထိသိစောင့်ကြောက်တာဝရိယသိတတိဆိုတာပါလေဒီနေတောင်းတယ်လို့မသိပဲနဲ့ဝေဒနာဒီနာမ်ကိုသိလိုက်တာတတိစိတ်သမာဓိဆိုတာခံစားတဲ့ဝေဒနာတစ်ခုပေါ်ကိုခံစားတဲ့သဘောလေးတစ်ခုလည်းတည်ကြည်နေတာသမာဓိပညာဆိုတာပါလေခံစားပြီးပြက်တဲ့သဘောလေးကိုသိလိုက်တာဝိဒ္ဓပညာသရဝရိယတတိသမာဓိပညာအဲ့ဒါဘုံ၅ပါးပဲအဲ့ဒီဘုံ၅ပါးကိုရပြီဆိုရင်နိဗ္ဗာန်ဝင်ပြီအဲ့ဒါကျိုးစားပါတိုင်နေနဲ့လွတ်မြောက်ပါတယ်အဲသေတာဘဝကိုစိတ်ကလေးတွေလာပြီးတော့ပြီးတော့သိရပါပဲအဲဘယ်ချိန်သိရမလဲတော့သိတော့သိရမယ်ဒီကနေ့သိရလားတပ်ပါသိမလားတပည့်သိမလားတော့မပြောတတ်ဘူးသိတော့သိရပါပဲတဲ့သိပင်သိရညာတော့လေအမှန်စိတ်နဲ့သိရလို့ရှိရင်ပြည့်သုဂရိဘုံနတ်ပြည်လျှောက်တာသိုးဆန်ကြောင်းအမှားစိတ်တွေနဲ့သိကြရမယ်ဆိုရင်နားလိုက်တာ၊ကြိုက်လိုက်တာ၊ထုံလိုက်တာဆိုရင်တော့ချိန်သိပြီတာမှတ်တော့ဒီမဲ့ဘယ်လိုချိန်သိလာတဲ့အမေလေးပါအဲ့တော့စိုးစားပြီးတော့ဒကာဒကာများဝေဒနာပြင်းရင်ပြင်းပြင်းလေးရှင်ပေါ့ဝေဒနာနဲ့သမာဓိနဲ့ချိန်ဝေဒနာသိကျင်လာရင်ပြင်းပြင်းရှင်ပေါ့ဝေဒနာလုံးလုံးလုံးလေးရှင်ပေါ့ကြံရမပေးပါနဲ့တစ်တိုင်းနဲ့လွတ်သွားအောင်တစ်တိုင်းချုပ်သွားပြီတဲ့ရုပ်ဝေဒနာအစလည်းအဆုံးအပြီလေးဆုံးသွားပြီဆိုရင်တခိုင်နဲ့အပယ်လို့ပြီ။ဘာ။တခါတော့မှပြလည်းပဲအခုခဏပေးကြည့်ခိုင်းတာ။အပေတတ်ဖို့ကဝိပဿနာတရားရှင်းညာအားထုတ်တဲ့ပုဂ္ဂိုလ်ဟာဘာလို့ထိုင်တာတော့ပြီ။နောက်တော့ကသိထားတဲ့အသိကပညာသိကြီးမရှိတဲ့တရားတွေသိတယ်တင်လိုက်တာတောင်းလိုက်တာထုံလိုက်တာကျင်လိုက်တာအောင်းလိုက်တာပူလိုက်တာငါလက်ပဲငါကြည့်ပဲငါကောင်းပဲအဲ
ငါရင်ထဲကကြားလိုက်တာငါကကင်းစားရောကငါကအဆုတ်ရောကငါကအသေးရောကကိုယ်အားရောနေမဲ့တောင်ပြီးတော့မိုးကြောက်ခိုင်းရမယ်။ဟုတ်။ပြန်လာဖို့တနာကူနေပြီလောဘစိတ်ရှင်းနေပြီဆိုလို့ရှိရင်ငမိုးရေးချောင်းကြီးလည်းနေပါပြီ။ငမိုးရေးချောင်းကြီးလည်းလက်ကြုံပါဗျာကြိုးစားကြ။ငမိုးရေးချောင်းကတော့နေနေလေးလက်မကြောင်းအောင်လောက်ကြကြ။ရင်ရအောင်သင်မောရင်ရအောင်လောက်ကြ။အဲ။လက်မကြောင်း ဒီလိုမှမလုပ်တဲ့ပုံကမာနမြကတော့လူသေးလို့လူမသိဘူးတာပါတော့။ဘာကြောင့်လဲတဲ့။နာရယ်ကြိုက်တယ်လို့သိတာတော့မလုပ်နိုင်ပါဘူး။နာတာပဲသိတာတော့နာရာကြီးသိလို့ကတော့လေးပဲတောက်ရက်တဲ့။အဲကြိုးစားကြ။ဝေဒနာခံရရင်ပြင်းပြင်းလေးကြည့်ပါ။ဝေဒနာနဲ့သမာဓိနဲ့ချိန်အရှုမရနဲ့။ ရင်ကြိုက်ကြီးလည်းသွားမဆိုင်နိုင်နဲ့ရင်ကြိုက်ကြီးဆိုင်လိုက်ရင်ဘဝင်မြင့်သွားမယ်အဲသတိပဋ္ဌာန်တရားဘုရားဟောတာတဲ့သတိပဋ္ဌာန်နဲ့လာလိုက်သူသဘောတိုင်းလိုက်သွားငါသဘောသွားပြီးမလုံနိုင်နဲ့ရင်ကြိုက်နေပါတယ်ဗျာဘဝမဆိုင်နိုင်တော့ရင်ကြိုက်ဆိုင်ပါများတော့တော့ကြတော့ဘဝင်မြင့်သွားလိမ့်ဖြစ်ပြပိတ်သွားလိမ့်အဲ့တော့သတိပဋ္ဌာန်တရားလေးပါးနဲ့လာလိုက်သွားသူသဘောတိုင်းသူလိုက
အဲ့တော့ဒီရုပ်နဲ့ဒီနာဟာသူသဘောပဲရှိတယ်သူသဘောရှိတာသူသဘောအတိုင်းလိုက်သွားကလေးစိတ်ကလေးကကျူမိတိုင်းကျူနေသူသဘောရှိတာသူသဘောအတိုင်းလိုက်သွားကလေးစိတ်ကလေးကကျူမိတိုင်းကျူနေထွက်တာသည်ဝေနာသည်ထွက်တာသည်သိတာလေးပဲလိုက်ဝေဒနာပြင်းပြင်းလေးရှူသွားအဲ့တော့တော်တော်ကြာကြတော့နာဒုက္ခဝေဒနာမခံစားကြရင်တော့ဘယ်ပြေးမလဲတဲ့နာတိယပြေးသိလိမ့်နာတိပြသီလိုက်ဝေရဏသီလိုက်နာတိပြသီလိုက်ဝေရဏသီလိုက်အဲ့လိုသိလေမျက်စိကလည်းခန္ဓာကိုယ်ကြည့်အာယုံလေးနဲ့စိတ်အာယုံလေးနဲ့ကြည့်သမထကတော့40ရှိတယ်သမထ40ရှိတော့အတိတ်ကာလတုန်းကဒုက္ခပရိပဒါဒုက္ခပရိပဒါဆိုပါတာရှိတယ်တရားဆိုတာကနာတယ်တဲ့နဲ့သိပေါ်လို့ကတော့မရဘူးဗျသမထက40ရှိတယ်ကြံ့အတိတ်ကပါလာတယ်အခုတရားယောဂီတွေထိုင်တဲ့ပုံကိုယ်လေအတိတ်ကထိုင်ဖို့လို့အခုထုထိုင်တာအတိတ်ကမှမထိုင်လို့ရှင်အခုပြစ္ဆုတ်ပံကာလထိုင်တဲ့ပုံကိုယ်လေအယူလို့တော့ပြောသေးတယ်။ဘာတင်းတဲ့ပုံကိုယ်လေအယူတွေပါကွာ။အဲဒီလိုပြောသေးတယ်။အခုကံပါတဲ့ပုံကိုယ်လေအတိတ်ကပါရမီရင့်လာတဲ့ပုံကိုယ်လေထိုင်တာ။အရိယသူတော်ကောင်းအလောင်းတွေမှထိုင်နေတာ။အလောင်းမဟုတ်တဲ့ပုံကိုယ်တွေဒီမှာဘေးက၆ကြည့်ပြီးတော့အတင်းပြောတာပဲအဲအတင်းပြောတဲ့ပုံကတော့၄ပဲ၆ပြီးရက်ဆင်းပဲအဲဘာကြောင့်လဲလောက်ပါမလို့ပဲသူများလောက်တာကိုအတင်းပြောတာဟုတ်အဲ့တော့ကိုယ့်အပြစ်ကိုမချုပ်သူများအပြစ်ချုပ်ရဲ့အဲ့တော့ဒကာဒကမများအခုထိုင်တာပါလေတဲ့အလောင်းကြီးတွေဘာလောင်းကြီးတွေလဲတဲ့စက်ကြံလောင်းကြီးတွေအလောင်းနေမှာရှင်းနိုင်တာအလောင်းမဟုတ်တဲ့ပုံကိုဘယ်တော့မှမကျင့်ဘူးလားမဘာကြောင့်လဲတဲ့ဒုက္ခသစ္စာကိုသစ္စာလေးပါးတရားတော်များကြီးကိုဓမ္မစကြာတရားတော်များကြီးဖျားဟောတာသစ္စာလေးပါးတရားတော်များကြီးရအောင်ကျင့်တာဗျဒါအလောင်းကြီးတွေသောတာပန်အလောင်းကြီးတွေအလောင်းကြီးတွေမှာကျင့်နိုင်တဲ့တရားအလောင်းမဟုတ်တဲ့ပုဂ္ဂိုလ်ဘယ်တော့မှမကျင့်ဘူးလားမဘာကြောင့်လဲတဲ့ကျင့်တာအကျိုးတွေပါကွာလို့ပြောတယ်အဲအခုတရားဒကမပြဖျားကဟောထားတယ်တရားဒကမပြတထိုင်နဲ့ဟာရလိုက်တဲ့ဥစ္စာဘယ်တော့ရတယ်လဲတဲ့ဖျားကဟောတာဒါနာအစာသီလအလဲဘာဝနာအဆုံးနဲ့ဝိပဿနာယောဂီပုဂ္ဂိုလ်အားဖြင့်မြတ်စွာဘုရားကိုရောမြတ်ကြီးခန္ဓာ၅ပါးယုံနာတရားကိုလှူလိုက်ပြီတရားပြတဲ့ပုဂ္ဂိုလ်ကိုလည်းခန္ဓာ၅ပါးယုံနာတရားနဲ့လှူလိုက်ပြီအဲခန္ဓာကိုယ်တော်မငဲ့ွယ်ပဲနဲ့အဲလှူလိုက်ပါရန်ဟောဓမ္မဒါနာကြီးသိခြင်းနဲ့သိရောအယုတ်ကြီးကြီးခန္ဓာသူခိုင်းနိုင်တာလို့သိခြင်းသိပြီစေတော့ဆိုတော့ခန္ဓာကိုယ်တော်လှူပြီးပါပြီလို့ဟောဓမ္မဒါနာအောင်ပါကြီးရဒါနအစာသီလအလဲဘာဝနာအဆုံးနဲ့ဒါနအစာရပါကြီးရခန္ဓာငါးပါးလှူပြီးဘုရားကိုလည်းလှူပြီးကျိုးစားကြဘုရားကိုလည်းလှူပြီးကတရားပြတဲ့ပုဂ္ဂိုလ်လည်းလှူပြီးခန္ဓာငါးပါးဒါနအစာသီလအလဲသီလကဘယ်သီလတော့အခုမျက်စိပေါက်ကနေပြီးဘယ်စကောက်ကိုကြည့်ခြင်းသေးသလားစောရာလေးကိုကြည့်ခြင်းသေးသလားလှရာလေးကိုကြည့်ခြင်းသေးသလားဝါရာလေးကိုကြည့်ခြင်းလားပါရသောအသံလေးကိုနားထောင်ခြင်းသေးသလား
ဒါကချောက်ပေါက်ကအာယုချောက်ပါငါးပေါက်ကပြီးတပေါက်ကနေပြီးထွက်နေဝင်နေလေးဝေဒနာခံစားနော်ကဲကုက္ခဟုမခံစားနိုင်တော့ဘူးဒုက္ခဝေဒနာခံစားပြီးနော်အိန္ဒြိယသံဝရသီလလုံးပါပြီဗျာဒါနကဘယ်ဒါနာလဲတဲ့ဓမ္မဒါနခန္ဓာ၅ပါးလူလိုက်တဲ့ဒါနသီလကဘယ်သီလလဲတဲ့အိန္ဒြိယသံဝရသီလဟောလုံးပါပြီဗျာဘာဝနာကဘယ်ဘာဝနာလဲတဲ့ ဒါကြီးလေးပါဖောက်ပြန်လာတဲ့အချိန်ကပွားများလိုက်တာဒီနဲ့တောင်းနဲ့ထုံနဲ့ကျင်းနဲ့အောင့်နဲ့လို့မရှိဝေဒနာဒီနာနိုင်သောဘာလုပ်တာလဲခံစားပြီးပြည့်တယ်ဆိုတာအဲ့ဒါအမှန်ပွားများလိုက်တဲ့ယုတ်ဝေဒနာယုတ်နာတပါးကိုပွားများလိုက်တဲ့ဘာဝနာအဲ့ဒါဘာဝနာအဆုံးပဲအဲဒါကဓမ္မကြာအခုတရားတစ်ခါရယုတ်နာဖြစ်ဖြစ်သဘာဝကိုတခြင်းငါလေးဟာယုတ်ဝေဒနာအစအလယ်အဆုံးကိုရလိုက်ပြီးဆိုရင် တခါတဲ့ကိုဒါနမှုတွေနဲ့အောင်သောပါပြီဗျာသီလမှုတွေရောဘာဝနာမှုတွေရောအမလီပြေဝပြီဝုထုတွေကိုတခါတဲ့ကိုမဟာပထဝီမြေကြီးကနေပြီးတော့ဗြဟ္မာပြေတိအောင်ပုံးဆိုတာနဲ့ဘာမှမဆိုင်တော့ဒါကနေပါသွားအဲဒီတော့စူးစားကြတထိုင်နဲ့လော့ဝေဒနာပြင်းပြင်းလေးရှိသွားရှော့မပေးနဲ့အဲဒီတော့ပမထအရ 40 ရှိတယ်မျက်စိအာယုံတွေလည်းခန္ဓာကိုယ်ကြီးအတိတ်ကာလတုန်းကရှုလာတဲ့ကမ္မထာနေ နံကမ္မထနဲ့အသင်းကမ္မထနဲ့အဲယုတ်ကမ္မထနဲ့အာတုဝကမ္မထနဲ့ပမထတော်40ရှိတယ်အတိတ်ကရှုလာတဲ့ပုဂ္ဂိုလ်ဟာအတိတ်ကအသင်းရှုလာတဲ့ပုဂ္ဂိုလ်ဟုတ်မျက်စိအာယုံနဲ့အသင်းနေပေါ်လာတယ်အတိတ်ကလာတော့အာတုဝကမ္မထရှုလာတဲ့ပုဂ္ဂိုလ်ဟာအတိတ်ကလာတော့ရှုလာတဲ့ကမ္မထနဲ့နံကမ္မထနဲ့အသင်းကမ္မထနဲ့အဲယုတ်ကမ္မထနဲ့အာတုဝကမ္မထနဲ့ပမထတော်40ရှိတယ် အတိတ်ကရှုလာတဲ့ပုဂ္ဂိုလ်ဟာအတိတ်ကအသင်းရှုလာတဲ့ပုဂ္ဂိုလ်ဟာအခုမျက်စိအာယုံနဲ့အသင်းနေပေါ်လာတယ်အတိတ်ကလာတော့ကအတုပါကမ္မထရှုလာတဲ့ပုဂ္ဂိုလ်ဟာအတုပါပေါ်လာတယ်အတိတ်ကလာတော့ကနာရှုလာတဲ့ပုဂ္ဂိုလ်ဟာဝေဒနာတွေပေါ်လာတယ်အဲ့ဒါကိုရှုလာတဲ့ကမ္မထကိုပေါ်လာတယ်အဲ့ဒါအကုန်လုံးတရားကြီးပဲအသင်းနေပေါ်လာတယ်မျက်စိအာယုံထဲမှာအသင်းနေပေါ်လာတယ်ဩမျက
ခုပြီးတခုစိတ်နာကပေါ်စိတ်နာကပြက်နေတာပေါ်နေတာကပြက်စိတ်တယ်လို့သတ်မှတ်လိုက်တာပြင်းညနေတယ်လို့သတ်မှတ်လိုက်တာပြင်းညဖြူတယ်လို့သတ်မှတ်လိုက်တာပြင်းညအာယုံနဲ့မပေါ်လာဝိပဿနာယောဂီပုဂ္ဂိုလ်ဒီအော်ဖောက်ပြန်တဲ့ရုပ်လက္ခဏာပါလားတခုပြီးတခုဖောက်ပြန်နေပါလားဒါပဲသိတာဖောက်ပြန်ပြီးပြက်တယ်ဖောက်ပြက်လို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 က်အော်ဖောက်ပြန်တဲ့ရုပ်လက္ခဏာပဲစိတ်နဲ့ဝါတယ်နေတယ်ဖြူတယ်မဲတယ်ပြားတယ်ဆိုတာမရှိပြင်းညရုပ်ဤသဘောကသူ့သဘောသူ့ဆောင်ပြီးတော့ဖောက်ပြန်တဲ့သဘောတရားလားရှိတယ်ဆိုဖောက်ပြန်တဲ့သဘောတာသိဗိုက်တာမှာအာယုံနဲ့မြင်နေအဲဝေဒနာရင်းမြင်ရင်နားရဲခိုက်တယ်ထုံတယ်ကျင်းတယ်အောက်တယ်လို့မရှိနဲ့ဝေဒနာဒီနာနာဤသဘောဘာလို့တတ်တဲ့သူ့သဘောကခံစားပြီးပြက်ပါလားလို့ဒါလည်းသိခံစားတဲ့သဘောလေးသာသိခံစားပြီးပြက်ခံစားပြီးပြက်တင်းတာလည်းခံစားတယ်တောင့်တာလည်းခံစားတယ်ထုံတာလည်းခံစားတယ်အောက်တာလည်းခံစားတယ်ကြတာလည်းခံစားတယ်ပူတာလည်းခံစားတယ်အေးတာလည်းခံစားတယ်လှုပ်တာလည်းခံစားနိုင်မယ်ခံစားတာလည်းရှိတယ်လှုပ်တယ်ရွတယ်တင်းတယ်တောက်တယ်ဆိုတာအဲ့ဒါမရှိပြင်းညအဲ့ဒါအကျိုးတရားကြီးအကျိုးတရားကိုရှုတာအကြောင်းကိုရှုအောင်နာမ်ကိုရှုအောင်နာမ်ကိုရှုလိုက်တော့မှအကျိုးတရားကြီးရက်ကုန်မတင်းတယ်တောက်တယ်ဆိုတဲ့စိတ်ကြီးချုပ်ကုန်အဲ့လိုမဟုတ်လို့ရင်အကြောင်းကအကြောင်းမှမသတ်လို့အကျိုးတရားကြီးရှုနေရင်တင်းတာကြီးရှုမယ်ဆိုရင်အတိတ်ကလည်းတင်တာကြီးသိခဲ့တဲ့အခုပြစ္ဆုတ်ပါလည်းတင်တာကြီးပဲအနာကလည်းတင်တယ်လို့သိလိမ့်အောင်ပဲအတိတ်ကလည်းတင်တယ်လို့သိရင်အတိတ်သံယောဇဉ်အခုပြစ္ဆုတ်ပါတင်တာကိုသိကြတာပြစ္ဆုတ်ပါသံယောဇဉ်အနာကလည်းတင်တာသိလိုက်ရင်အနာကသံယောဇဉ်သံယောဇဉ်သုံးပါပယ်ပါဦးမလားဘယ်တော့မှမပယ်ဘူးအဲ့ဒီသံယောဇဉ်သုံးပါခန္ဓာ၅ပါးကာလ၃ပါးလွတ်မြောက်အောင်ရှုရမယ်စိတ်ဘယ်လိုလဲဝေဒနာဒီနာနိုင်သဘောဘာလို့ကြတယ်ခံစားပြီးပြက်တဲ့သဘောလေးကိုသိလိုက်ပြီဆိုရင်ဟောအတိတ်သာရောစိန်နဲ့ပြက်သွားပြီမတွေ့တော့ဘူးစိစုံပါလည်းခံစားပြီးပြက်တယ်အနာကလည်းခံစားပြီးပြက်တယ်ဒါပဲရှိဟောသံရောစိန်သုံးပါလောက်ပါအဲဒိဋ္ဌိပြုတ်သွားပြီအပင်လွတ်သွားပြီခံစားတဲ့သဘောလေးကိုသာအစအလေအဆုံးအတိဆုံးအောင်လိုက်ပြင်လဲမပြင်ညာနဲ့တရားတော်များအသေးကျင့်တာတော်တော်ကြာကြတော့ပေဃာတိဆက်ဆက်ကြတော့ဒီဝေဒနာလာလိမ့်မယ်အဲ
But how we dug a lamb of what a dog did make kind of it. Not of your own mother, not make kind of it, not of your own mother, maybe for a sale of Yamla. Can I go there at 10 down that you go, Lolo Yamla, don't wear Yamla, be on it. Make kind of it down there be Koji Malone, I know. Down there, be on it. Eh, not how soon I assume, but soon I look in the water, not go at 10 and not make kind of anything that go out of labor town for years. I tell you, we're not Loma Jenny. I don't win in a kind of thing in issue. Show me in it. She's saying, no, say that. She's saying, got told you in a city, she's like it. She's saying, got told you in a city, she's like it. No, say, clear, don't think I'm a hope. You pop down it away. You win an army, win an army, name, nine over there, can't have you get it. Not for a machine. Left for a machine, go for a machine, bounce for a machine. Pop down there, the wall. You win an army, nine over there, can't have you get it. The wall, I see. Dala Shula, Dala D. เจตนาเนาะไปไล่เจตสิกริยาตอเจนเนาะสิกริยาตอเตชอบมาไปเนี่ยตะกามาจีดิตะไคเนี่ยลอกอองลูกอเปรีบาลอกอองลูกเตียนไปนี่ล่ะอเปมันขันพี่တော့စိတ်ดิกูเปลี่ยนไปนี่ล่ะไปတော့เสียมาပဲตะกาจีดิเนี่ยเสียมาပဲณภาเสียมาตะเวเสียมาပဲไม่ပြောจักกูไปတော့เสียมาပဲเสียเป็นเสียย้าต่อเลยอติเลเนี่ยเสียยังก้องเลยเอ้กาไตเสียเลยดิเวรณาลาเลยเนี่ยชาเสียเลยดิเวรณาลาเลยเนี่ยเอ้เวรณาจีเนี่ย ဒီဝရဏတွေကိုအသိလောက်အောင်ဝရဏတနာကုတနာလောက်အောင်ရှုနိုင်ပါတနာမလွတ်တဲ့ပုံကိုဘယ်တော့မှအပယ်လေးပါမလွတ်ဘူးတာပါဘာကြောင့်လဲတဲ့ဝရဏတနာကုပဲဆိုတဲ့အပယ်သွားပြီအဲ့တော့ကြိုးစားပြီးတော့ရှင်းစိတ်နဲ့နောက်စိတ်ဟာတွန်းရှင်းစိတ်ကလေးကတော်ရင်လာရင်နောက်စိတ်ကလေးကတွန်းတယ်အယုတ်ကြီးကြီးကြီးကဖေးခြင်းနဲ့သေရောဝရဏဒီနာနာဤသောပါလေခံစားပြီးပြက်ဒါမဲ့သိတာအဲ့တော့မျက်စိအာယုံလေးကလည
ခန္ဓာကိုယ်ကြီးကအတိတ်ကအားလုံးကအတုပကျူလာတဲ့ပုဂ္ဂိုလ်ကခန္ဓာကိုယ်ကြီးကဘယ်လိုဖြစ်လာမလဲပုံပွာတာကြီးမြင်မယ်အယုစုကြီးမြင်မယ်ငဲဒါကြီးမြင်မယ်အတိတ်ကကျူလာတာကိုအတိတ်ကကျူလာတဲ့ပုဂ္ဂိုလ်ကြတော့အယုစုကြီးကျူလာတဲ့ပုဂ္ဂိုလ်အယုစုကြီးပေါ်လာမယ်အပုံကြီးကျူလာတဲ့ပုဂ္ဂိုလ်အပုံကြီးပေါ်လာမယ်လက်လက်ဆက်ဆက်ကြီးကျူတဲ့ပုဂ္ဂိုလ်လက်လက်ဆက်ဆက်ကြီးပေါ်လာမယ်လူနေကောင်းကြီးရှေ့မှာထားပြီးကျူတဲ့ပုဂ္ဂိုလ်လူနေကောင်းကြီးရှေ့မှာပေါ်လာမယ်အဲ့ဒါပါလေတဲ့အတိတ်ကအတုပကမ္မထခေါ်တယ်အဲ့ဒီအတုပကမ္မထမြန်မြင်ဒီတဘောလည်းနေပါပေါ်တော့အဲကျိုးစားကြတထိုင်နဲ့ရအောင်ရှင်းစိတ်ကလေးကတော်ခြင်းနောက်စိတ်ကတွန်းတဲဒကာကြီးတွေကြောက်မပင်းနဲ့နော်ရှင်းစိတ်ကတော်ခြင်းနောက်စိတ်ကတွန်းတဲဝေဒနာခံရပြင်းပြင်းနဲ့ရှူပါဝေဒနာနဲ့သမာဓိနဲ့ချိန်ဝေဒနာပြင်းလာရင်ပြင်းပြင်းနဲ့ရှူသွားတယ်အဲ့တော့စိတ်ကဘယ်လိုဖြစ်လာမလဲတဲ့ဒုက္ခဝေဒနာမခံစားကြတော့အရှူမရတော့နာတိပြားကိုနာပြေးပြီးတော့ခြေတိုင်ထားတာကနဦးစိတ်ကလေးကအာနာပါနသတိကိုယူတာအာနာပါနခြေတိုင်ထားတာအရေးအကြောင်းဆိုသူကူရမှာဒုက္ခဝေဒနာနာမခံစားခြင်းဘူးဒုက္ခဝေဒနာမခံစားခြင်းတော့ဘယ်ပြေးလဲတဲ့နာတိပြားပြေးသေးတယ်ပမာရိနဲ့ပညာနဲ့ချိန်တာကိုဝေဒနာလိုက်နေတာပညာရှူနေတာကပမာရိပမာရိနဲ့ပညာနဲ့ချိန်လိုက်တာပေါင်ချိန်ကိုက်သွားအောင်လို့အဲ့ဒါမှအစွန်းနပါလွတ်သွားတယ်လုံးလည်းမလုံးဘူးသမာဓိလည်းမလုံးသေးနဲ့ပညာလည်းအားမသာသေးနဲ့ဝေဒနာတစ်ခုတည်းလိုက်နေရင်ပညာအားမသာသူသဘောနဲ့သူဖြစ်နေလိမ့်မယ်ကိုကအထုတည်းလိုက်မနေရဘူးသူသဘောလေးကိုကြည့်ရမယ်နာမ်သဘောဒုက္ခဝေဒနာမခံစားရင်တော့ဘယ်ပြည့်နေမလဲနာတိယပြည့်သေးလိမ့်မယ်နာတိယပြည့်သေးလိုက်တာဒုက္ခဝေဒနာဝေဒနာကိုသိလိုက်တာကဒုက္ခဝေဒနာဒုက္ခဝေဒနာနာမခံစားရင်တော့ဘယ်ပြည့်သေးလဲနာတိယပြည့်သေးနာတိယသိလိုက်ဝေဒနာသိလိုက်နာတိယပြည့်သိလိုက်ဝေဒနာသိလိုက်အဲ့ဒါသမာဓိနဲ့ပညာနဲ့ရှင်းလိုက်တော့ဟောရုပ်နာသဘာချုပ်သွားပြီးတော့ဒါခဏပေးကြည့်ရအောင်ဩငါသိရင်ဒီလိုပဲသိရမှာပါလားဆိုတော့ဟောဝိဇ္ဇာညာရငါသိရင်ဒီလိုပဲအသိကားရမှာပဲနံကလေးအပြင်မဲ့မထုတ်ဖဲနဲ့ဒလစကြီးကနံကလေးဟာဖြင့်ဒီတိုက်ထားရမှာပါလားဒီအသိငါကားရတော့မှာပါလားဒီတိုက်ငါချုပ်ရတော့မှာပါလားဆိုတော့အသိလေးဝိဇ္ဇာညာရဩတထိုင်နေနဲ့ဟောအပယ်လွတ်ပါရောဗျာပေတတ်တယ်ဘာကြောင့်လဲတဲ့ရုပ်ဝေဒနာမှာအစအလဲအဆုံးမှာမသိတဲ့ပုဂ္ဂိုလ်ပန္နမရတော့ငါတတ်ပါအကြည့်ပဲငါတတ်လို့ရှိရင်ငါခါကြတော့ငါမရှိတာကိုအရှိထဲတာကိုငါမရှိတာအရှိထဲလိုက်လို့ငါနာတယ်ငါခိုက်တယ်ငါထုံတယ်ဆိုငါပဲခါကြတော့အဲဒီတော့ကြိုးစားပြီးတော့ဒကာဒကမတွေကြိုးစားစိတ်စိတ်ကတော်ခြင်းနောက်စိတ်ကလေးကတွန့်တယ်ဘာကြောင့်လဲတဲ့အခုဟာဝေကျွေးတွေစနေတာဘယ်ဝေကျွေးတွေလဲတဲ့ဒကမကြီးတို့အတိတ်ကာလတုန်းကတဏှာငါဖြစ်လာတဲ့စိတ်တွေအဲဒီတော့
ตาลาไล่ได้อสาริก็แลมะลีเวลาริสาเจตาริสาเวลาริสางะตะลองติสางะจินลาริสาเอยุนางูเมียนๆยุนางูตีเย็นติเจญะปรมัตต์กูกวยเย็นกวยมะกวยโลชิเย็นบုံลงตะเด่งะเปียนตะเด่เปียนปี้ดอไอ้คันนานี้เนี่ยอสาขาโกอ่ะตะเด่เปียนปี้อสาขาโยนางูตีอ๋องชุเย็นชุล่อออชุนายเย็นชุมะชุนายเย็นเปียนปี้ตะเด่อย่าอสาขา ရုပ်ရုပ်ချင်းစားကြတာကိုအဲ့တော့ကြိုးစားပါဝေဒနာခံစားရင်ပြင်းပြင်းလေးရှူသွားကြောက်မပင်းနဲ့တော့တက္ကမကြီးတွေလမ်းပြမပြင်းနဲ့ဒီဝေဒနာကိုအစအလေအဆုံးအပြီးလေးဆုံးအောင်လိုက်ကြည့်ပါခဏသိကြည့်ခိုင်းတာရှင်းစိတ်နဲ့နောက်စိတ်ရှင်းစိတ်ကတော်ကျင်လာရင်နောက်စိတ်ကတော်ကျင်သိကျင်လဲပြေရောဆိုတော့ဒီစိတ်ကိုထားဒါအသေးကျင့်တာအသေးတက်ဖို့ဟာကို ဝေဒနာပြင်းပြင်းလေးရှူသွားအဲဝေဒနာဒီနာနိုင်သဘောပါလေခံစားနေပါလားအဲနာကိုကြီးကလှုပ်တယ်ဒီလိုမသတ်မှတ်နဲ့နာဝေဒနာခံစားနေတဲ့သဘောကိုသာဒီဝေဒနာခံစားပြင်းပြင်းလေးရှူသွားပါရှော့မပေးနဲ့ရှင်းစိတ်ကတော်ကျင်နောက်စိတ်ကတွန်းတယ်နာမဟုတ်ပဲဖောက်ပြန်တဲ့ရုပ်ဝေဒနာဝေဒနာဒီနာ နိုင်သဘောပါလေခံစားပြီးပြည့်တယ်ခံစားတဲ့သဘောလေးကိုတစ်ခုတည်းတည်အောင်ရှုပ်တာအဲအနည်းအကျင့်ဝတိဘောဝင်ခိုင်းတာကိုသေတတ်ဖို့အောင်သေဃာနိစဲစဲဒီရုပ်နဲ့ဒီနံလာလိမ့်မယ်အဲပထဝီဓာတ်ကသတ်တော်မယ်ဆိုတော့တောင့်တင်းပြီးမေးခိုင်းပြီးသေးအာဘောကသတ်မဲ့ပုဂ္ဂိုလ်ကြတော့ဖောရောက်ပြီးတော့ရင်ထဲနှလုံးနဲ့အခုလိုကြက်ထုတ်သေးဒီသောကသတ်မဲ့ပုဂ္ဂိုလ်ကြတော့အမလီပူလာကြီးလောင
ကနေသေးဝါရောအနာမြန်းနဲ့အဲအခုကလည်းကအသိရှိဖို့ကအဲအသိမရှိတဲ့ပုံကတော့ငါမိုးလိုက်တာဆိုတာငါတက်လိုက်ပြီးတဲ့ဝေဒနာတနာခုပေါ်ပြီးအပေကွာအဲယုံနာမမသိဘူးဝထဝီဓာတ်ကသားတဲ့ပုံကတော့ငါကိုကြီးကတင်းငါတော့မေးခိုင်းလာပြီဆိုတော့သွားအပေငါကိုကြီးကဖောတယ်ဆိုအပေသွားငါရင်ထဲကကြက်လာပြီဆိုအပေသွားငါကိုကြီးကပူတယ်ငါမူးတယ်ဆိုရင်အပေသွားအဲဩဖောက်ပြန်တဲ့ရုပ်ဝေဒနာဝေဒနာဒီနာမလားနိုင်သောခံစားပြီးပြည့်နေတဲ့သဘောတရားလားရှိပါလားစိတ်ကဒီလိုထားလိုက်မယ်ဆိုလို့ရှိရင်အပေတော့ပြီအဲဒါအခုသေတတ်ဖို့ဟာကိုဒီဝေဒနာကိုစိတ်ကလေးထားတတ်ဖို့ဟာကိုသိကြီးခံပြီးတော့သာတရားတော်မှာပြရုပ်ဝေဒနာကိုဖောက်ပြန်တဲ့ရုပ်ဝေဒနာပဲနားရဲကြိုက်တယ်ဆိုတာမရှိတဲ့တရားရှိတဲ့တရားကဖောက်ပြန်တဲ့ရုပ်ဝေဒနာဝေဒနာဒီနာနာဤသဘောကဘာလဲသူ့သဘောဘာလို့တတ်တယ်လဲခံစားပြီးပြက်တယ်ဒါပဲရှိသူ့သဘောကိုလိုက်ကြည့်ပါနိုင်သောဘာလို့တတ်တယ်လဲဆိုတော့သူ့သဘောကိုကြည့်သူ့သဘောကဘယ်လိုလုပ်တယ်လဲတင်းသားလေးနဲ့ခံစားလိုက်တယ်တောင်းသားလေးနဲ့ခံစားလိုက်တယ်ထုံသားလေးနဲ့ခံစားလိုက်တယ်အောင့်သားလေးနဲ့ခံစားလိုက်တယ်စက်သားလေးနဲ့ခံစားလိုက်တယ်ပူသားလေးနဲ့ခံစားလိုက်တယ်ရားသားလေးနဲ့ခံစားလိုက်တယ်လှုပ်သားလေးနဲ့ခံစားလိုက်တယ်ခန္ဓာပြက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 ်နဲ့ဒီပြက်စီပြက်စီပြက်စီပြက်ဆိုအဲ့ဒါခန္ဓာတဲ့သဘောတရားလေးသိပြက်ဆိုတာနာခန္ဓာတဲ့သုံးသရသဘောတရားလေးလက္ခဏာအဲ့ဒါနာဤလက္ခဏာဆိုတာခန္ဓာပြီးပြက်တဲ့သဘောလေးဒါပဲရှိကိုင်တွယ်လို့မရဘူးသဘောတရားလေးသိပြက်စီပြက်စီပြက်ဆိုတာနာသိတယ်သိမှုလေးကနာခန္ဓာတဲ့သဘောကလက္ခဏာပြောတာလွတ်တဲ့စိတ်ကိုပြောတာအဲအဲ့တော့စိုးစားကြတခိုင်နဲ့လွတ်သွားဝေဒနာခံစားရင်ပြင်းပြင်းလေးရှူသွားရှော့မပေးနဲ့ရှင်းစိတ်ကလေးကတော်ရင်နောက်စိတ်ကတွန့်တယ်အယိုးကြီးကြီးရေခါပေးခြင်းနဲ့ပေရောဆိုတဲ့ဒီစိတ်ကိုတားဘယ်စကုတ်တော်၃နာရီတောင်ကြည့်နိုင်လေးတာဗျာအပေတကားပိတ်အောင်ဒီရုပ်ဝေဒနာကိုအစအလယ်အဆုံးကိုမတိုက်နိုင်ဘူးလားအပေမှခါပြီးတော့အဲဘယ်စကုတ်ကြီးအပေဘယ်စကုတ်ကျဲပြန်နေပြသရင်ကိုကျိုးနေရကြီးရဲ့ဗျာအဲဘာကြောင့်လဲတဲ့မရှိတာတွေကိုအရှိအာယုံပြုတ်ပြီးတော့ပြညာအာယုံဖြစ်နေလို့အတ္တကြီးဖြစ်လောဘစိတ်ကြီးဖြစ်အဲဒီတော့စူးစားပြီးတော့သေတတ်ဖို့ဟာကိုအခုအတိုင်းကစူးစားပြီးလှုပ်ထားကြအဲမလှုပ်လို့ကတော့ဒီမဲ့ဒီတရားတော်များနဲ့မှမတွေ့တဲ့ပုံကိုမှန်လည်းကတော့ကိုချိုးနေမယ်ပါပေါ့ဘာကြောင့်လဲတဲ့သေဟာနည်းဆိုတဲ့ငါတတ်ပါယူငါတတ်လို့ရှိရင်ငါမရှိတာကိုအရှိထင်လိုက်ငါဆိုတာပဲပါလေတဲ့ယုံနာမောကိုစွဲတာဝေဒနာကိုစွဲနေတာနားလိုက်တာခိုင်လိုက်တာထုံလိုက်တာကျင်းလိုက်တာအောင်းလိုက်တာကင်းစာယောဂအဆုံယောဂအသေးယောဂနှလုံးယောဂဟောဒီဆိုတရားတွေတွေ့တာမရှိတဲ့တရားတွေရှိတဲ့တရားကဘာလဲတဲ့ဖောက်ပြန်တဲ့ရုပ်ဝေဒနာဖောက်ပြန်တဲ့သဘောခံစားတဲ့သဘောနာယုတ်တာရှိတယ်မြင်တာကအတုပါကြီးအဲ
ခံစားတဲ့သဘောနာယုတ်တာရှိတယ်။နာယုတ်ကိုမသိဘူး။မရှိတဲ့တရားတွေတင်လိုက်တာတောင်းလိုက်တာထုံလိုက်တာကျင်လိုက်တာအောင်းလိုက်တာပူလိုက်တာအေးလိုက်တာလို့မရှိတဲ့တရားတွေသွားပြီးလို့အပယ်သိရ။ရှိတဲ့တရားကိုသိတာသိပြီဆိုလို့ချင်းအပယ်လွတ်ပါတယ်။အဲဒီတော့ရှိတာကဘာလဲတဲ့။ဖောက်ပြန်တဲ့သဘောတရားယုတ်။ခံစားတဲ့သဘောတရားနာနာယုတ်တာရှိတယ်။မြင်တာကအလိုပါကြီး။ဒါမိမ့်ပါလည်းမဟုတ်ယောက်ျားလည်းမဟုတ်ဘူး။တရားဒဂမများအခုဒီအတုပါကြီးဟာမြင်နေတဲ့ရုပ်တုံးရုပ်ခဲကြီးဟာဒီပေါ်ဥသိနေတာကဒီနဲ့ဝေဒနာတွေတောင်းတဲ့ဝေဒနာတွေထုံတဲ့ဝေဒနာတွေအောင့်တဲ့ဝေဒနာတွေကြိုက်တဲ့ဝေဒနာတွေကြက်လာတဲ့ဝေဒနာတွေပူတဲ့ဝေဒနာတွေလှုပ်လာတဲ့ဝေဒနာတွေတောင်းတဲ့ဝေဒနာတွေကံတဲ့ဝေဒနာတွေခံစားတတ်တဲ့နာအဲ့ဒီနာယုံပြက်သွားပြီတဲ့ဒီနဲ့ဝေဒနာတွေပြက်သွားပြီတောင်းတဲ့ဝေဒနာတွေပြက်သွားပြီသိဖို့သဘောလည်းမရှိတော့ဘူးဆိုရင်ပေါ်ရအောင်ကြာပြီဆိုရင်တရားကြီးကပေါ်ရတော့မယ်၊ပွားရတော့မယ်၊အယိုးတွေကြာရတော့မယ်။ဘယ်မှာလဲ။မိမလား၊ယောက်ျားလား။အတုပါလက္ခဏာကြီး။ဒီရုပ်တုံရုပ်ခဲကြီးကပေါ်ရမယ်တရားကြီး။ဒီပေါ်ဥသိနေတဲ့သဘာဝတရားကြီးကဒီတဲ့ဝေဒနာတွေ၊တောင်းတဲ့ဝေဒနာတွေ၊ထုံတဲ့ဝေဒနာတွေ၊အောင့်တဲ့ဝေဒနာတွေ၊ကြိုက်တဲ့ဝေဒနာတွေ၊ကြက်တဲ့ဝေဒနာတွေ၊ပူတဲ့ဝေဒနာ၊အေးတဲ့ဝေဒနာ၊လှုပ်တဲ့ဝေဒနာ၊ကံတဲ့ဝေဒနာခံစားသိမှုသဘောခံစားတဲ့သဘောဒါပဲရှိဒါတွေကလက်နဲ့ကင်တွယ်လို့မရဘူးပရမတ်ကြီးသဘောတရားကြီးအဲဒီသဘောတရားတင်းတာကိုကြားကြည့်သာတင်းတဲ့အခဲကိုဘာရှိလဲမြင်နေရတာအတုပါကြီးပေါင်ရဲလို့သတ်မှတ်နေတယ်ခြေစလုံးရဲလို့သတ်မှတ်တယ်မိမရဲလို့သတ်မှတ်တယ်ယောက်ျားရဲလို့သတ်မှတ်တယ်မရှိတာကြီးအတုပါကြီးကိုသတ်မှတ်နေတာနော်ရုပ်ကိုစွဲနေတာမရှိတဲ့တရားကြီးကိုအာရုံပြုတ်နေတာရုပ်ကိုစွဲနေတာအဲနာမ်ကိုစွဲတာကဘာလဲတဲ့တင်းလိုက်တာတောင်းလိုက်တာထုံလိုက်တာအောင်းလိုက်တာဆိုတဲ့နာမ်ကိုဆွဲတာအဲ့ဒီအဆွဲတွေတော့အပေလေးပါကိုရက်ဆင်းတာပဲအဲနာယုတ်ကိုဆွဲတာအဲ့ဒီနာယုတ်ကိုလောက်အောင်ကျူအောင်အဲကမ္ဘာလသံတည့်တဲ့ကရှားကြည့်ရသံတက္ကရာကမ္ဘာပြခန္ဓာမှာမြင်နေတဲ့အပေါ်မှာတရားမြင်တာကြီးကိုမိမရဲလို့မထင်နဲ့ပေါင်ရဲလို့မထင်နဲ့ခြေတော့ခြေစလုံးရဲလို့မထင်နဲ့မြင်တာအတုပါတာသိထားလိုက်ဩဒါကြအတုပါကောင်ကြီးပဲပို့ရမယ်တရားကြီးပဲအယုစုကြီးပဲယူသိလားဒီပုံဥသိနေတာကဖောက်ပြန်နေတဲ့ရုပ်ဝေဒနာတွေပဲခံစားတဲ့နာမယ်နာယုတ်သာရှိတယ်နာရဲကြိုက်တယ်လို့မရှိအဲ့ရအဲ့ဒီတင်းနေတောင်းနေထုံနေကျင်းနေတဲ့ရှားကြည့်ရတာလက်နဲ့ဂိုင်တွယ်လို့ရသလားဂိုင်တွယ်လို့ရတာကအတုပါကြီးကဂိုင်တွယ်လို့ရမယ်ဟောတာအတုပါကြီးပါကွာပေါင်ကြီးပဲလို့ဆိုတာအတုပါကြီးဂိုင်ပြဖောက်ပြန်နေတဲ့သဘောတရားတွေကဂိုင်တွယ်လို့ရကောင်းတဲ့တရားမျိုးမဟုတ်ဘူးပရမတ်ကြီးကတင်းနေသဘောတရားတောင်းနေသဘောတရားထုံနေသဘောတရားသဘောတွေပဲတွေ့တယ်တင်းတဲ့အထက်တောင်းတဲ့အထက်ထုံတဲ့အထက်ကျင်တဲ့အထက်အောင့်တဲ့အထက်ကြိုက်တဲ့အထက်ပူတဲ့အထက်အေးတဲ့အထက်လှုပ်တဲ့အထက်ကြက်တဲ့အထက်ကိုသိမှုသဘောနဲ့ကြာကြည့်စမ်းဘာတွေတွေ့သလဲရှားလို့လည်းမတွေ့ရဘူး၊ကိုင်လို့လည်းမရဘူးသဘောတရားတွေပဲတွေ့နေမယ်နာဣခါသာမှုသဘောတွေပဲတွေ့တယ်တင်းတဲ့အထက်ကိုကြာကြည့်ပါဗျာဘာတွေ့လဲမိမတွေ့သလားယောက်ျားတွေ့သလားချောတာတွေတွေ့သလားလှတာတွေတွေ့သလားဝေဒနာပဲတွေ့နေမယ်နာမယ်တွေ့နေမယ်ကြိုက်တဲ့အထဲကိုရှားကြည့်ကြသာမိမတွေ့သလားယောက်ျားတွေ့သလားမြင်တာကတော့အတုပါကြီးတင်းတဲ့အထဲမှာရှားကြည့်ကြသာယောက်ျားတွေ့သလားမိမတွေ့သလားဝေဒနာကြီးပဲတွေ့နေမယ်နာမယ်တွေ့နေမယ်အောင့်တဲ့အထဲကိုရှားကြည့်ကြသာမိမတွေ့သလားယောက်ျားတွေ့သလားချောတာတွေ့သလားလာတာတွေ့သလားမြင်တာကတော့အတုပါကြီးအယိုးစုကြီးအောင့်တဲ့အထဲလဲမိမမရှိယောက်ျားမရှိဝေဒနာပဲတွေ့နေမယ်ထုံတဲ့အထဲဦးရှားကြည့်ကြသောမိမတွေ့သလားယောက်ျားတွေ့သလားငါရှိသလားဝေဒနာပဲတွေ့နေမယ်နာမယ်တွေ့နေမယ်နာဝရတိယပူတဲ့အထဲဦးရှားကြည့်ကြသောပူတဲ့အထဲမှာချောတာတွေတွေ့သလားလာတာတွေတွေ့သလားမိမတွေ့သလားယောက်ျားတွေ့သလားဝေဒနာပဲတွေ့နေမယ်နာမယ်တွေ့နေမယ်နာမယ်ရှိကြိုက်လာတဲ့အထဲကိုရှားကြည့်ကြသောကြိုက်တဲ့အထဲမှာယောက်ျားရှိသလားမိမရှိသလားချောတာကြီးတွေ့သလားလှတာတွေ့သလားဝေဒနာပဲတွေ့နေမယ်နာမယ်တွေ့နေအဲ့ဒီတော့မရှိတဲ့တရားကိုမသိကြနဲ့တင်းတာတွေမရှိဘူးတောင်းတာတွေမရှိဘူးထုံတာတွေမရှိဘူးအောင့်တာတွေမရှိဘူးဝေဒနာနာတာတွေ့နေမယ်ဝေဒနာဒီနာနာဤသဘောပါလို့တတ်တယ်လဲခံစားပြီးပြတ်တတ်တဲ့သဘောပဲရှိတယ်သဘောလေးပဲရှိတယ်။ကင်တွယ်လို့မရဘူးသဘောတရားတွေပရမတ်တွေအဲ့ဒီသဘောတွေကိုသေးသေးချာချာသိရင်အပယ်လွတ်ပါပြီဗျာ
Di zaman umat ini, nari kait dia, tonton je, ni awal ni, pula ini, lalu dia jual dia, luda sini, luda yang mampir pula mak, ngamu ini ke, lenga mahaji bela mak, wiran aku dan aku nabi, lama sini nabi, eh itu, jual sini tu, yo wiran aku asal ni tu, adi ni semua lagi dah, kena sini kain apa yang kita mampir, sini apa, jual saja, tapi ini lode, apa, apa lode, jadi ni nasi tu. Apa yang kami belok piala dia, apa di nampai sahaja nama, apa yang kami belok ni bang wenja buka aku, China pokok ni mulu apa yang kami jalan ni dah, sini dia ubian pe ni dah, ni dah buka aku, di sini kan ni belok, di sini masih ni, di sini kita dah tu dah, apa ni bang kan lock aku, apa yang buat ni sini kan di sini, apa yang lock ni sini kan di sini tu dah, tiap ni dah, nari kai dia tahu ni jenis, awal ni pula ini dia lock dia jual ni tu dah, apa yang buat ni sini. Eh di sini ni lo sih kau jual ni, wena aku si, wena na, na ini semua balik kahsa bi je deh lo sih jaga ada wajah si, eh di sini kah balik tu ni pun nabi cakap buat ni, sih eh di sini ni dia ni, nara kai deh thong deh jene aw deh pule ini deh ngaku deh ngaji deh ngabe tu deh lo, dilu si lai lo sih ya, ngamu ini thong deh sih ni, jangan sih. Eh, itu ngamu ini cawang lo awal saja. Jemini ni siapa? Wenang kahsa, jemini ni siapa? Macam ni, tapi ini lo bang. Si ini nasi to, si kini ada orang yang nasi kat konde. Ayo cici ini kan apa je ni, apa yang sedar di sini kita? Biar mana ini bapu dah kena biji dah. Jemini apa kau ni? Aliyah ni, dia alam ni dia. Anakan lawan ini, terakan lawan ini, saudara lawan ini, yang ada lawan ini, lawan ini, jenis apa gua lawan ini? Jenis apa gua mana lawan dia? Macam jenis apa gua banyak lah lawan dia? Macam mana lawan ni lu banyak aku? Banyak lawan jenis apa? Jenis apa gua lawan ni macam ni lah, di dia. Banyak lawan macam tukar teri aje jenis apa ni lah? Jauh saja. Tetapi ini yang kaya dari bilang, wira dari bilang, sejajar dari bilang, Tetapi ini kalau yang pula pokok, tapi itu taru ye, ngaji lo sih, no, tapi macam mana he? Macam tapi macam mana leh? Ngaji yang ada kan, boh ngaji cawu apa orang meh? Ngaji jah pi, ngaji na seji pi pi, ngaji dia je na, ade je na, sekali kaja pi. Jadi orang aku je na pokok, wadi mau wena. Alihkan wajib bawa sejuta puan wajib bawa wain ya, sekiri ya bawa apa tuan? Anak buat di sekiri ya cahro ya ramu fu, lo cahaya. Di sekiri ya hobi di pi hobi di pi bagu ya, betong tong ya, buat tong ya, cium payah ya, bantah kau ya, sekiri ya. Di sekiri ya ni lebat tau ye senyap lepa. Aku ada di sekiri macam orang lo takar aku, mahabuk taji lepa jauh wain ada payu dah, sejuta puan. Pemari siapa? Alih aja, wadi bawa main kain lah. Masuk ni, nah, tu semua uji. Nampak lu kahsan ini jelek sura, lagi. Tu semua uji lagi lah. Nara kain dia tahu ni jenis awal ni lu mesti ni. Nampak lu kahsan ni, tu semua. Dugaan ni kahsan, dugaan buat apa di lagi ni? Kahsan lagi ni? Kahu ni kahsan lagi ni? Tiap hari ni lagi ni? Siapa ni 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 nang? Eh ni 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 apa ni nang? Kahsan ni semua ni uji ni tu. Tuang le zua bi kan zai ni me, wang gu le kan zai ni me, de ma gu le kan zai ni me, na di jia gu le zua kan zai ni me, na na me ni bu, kan zai ma lai bi, na su zuo ne su lai bi kan zai ni da gu ni, ai di kan zai de zuo ni bu, a di li su zuo lai ya li, you wu le na le gu le zuo yo kan zai de zuo ni le su zuo, ai si da de ni bi ran de jing de kan jiao gu de bo gu. Nanti yang sebab itu lobby lo dah terus cakap tu, tetapi ini lo deh, terus orang lo deh sih, mal lo deh sih, di sini dia usi mah, di sini dia mah mesti lo sih ya, pernah ya, biro terus ya, apa yang tuan sih kah, hari sih ya, nanti tuan sih kah, di sih ya, di lo jauh ni mah, perisa kamu pasti ni deh sih kah, di sih ya, perisa kamu pasti jadi sih kah, di sih ya,
ပရိသတ်သဘောပါလွတ်သွားတဲ့စိတ်ကဒီစိတ်ရဆိုရင်အဲ့ဒီစိတ်ဆုံးစိတ်ကိုပြောလိုက်လို့ရှိရင်တရားယောဂီတွေဒီမှာသဘောပေါက်ပြီးတော့တခါတနေ့ပါဝင်ရပရိသတ်သဘောပါတဲ့ခန္ဓာထဲမှာစိတ်တွေဖြစ်နေတာအဲတင်းတာပေါ်တင်းတယ်လို့သိတဲ့သိပြပြီးတစိတ်တောင်းတာပေါ်လို့တောင်းတယ်လို့သိတဲ့တစိတ်ထုံတာပေါ်လို့ထုံတယ်လို့သိတဲ့တစိတ်အာပရိသတ်သဘောပါအဲ့ဒါလဲနေတယ်အဲပရိသတ်သဘောပါဖြစ်နေအဲ့ဒီပရိသတ်သဘောပါလဲနေတဲ့စိတ်ကိုပရိသတ်သဘောပါရပ်သွားတဲ့စိတ်ကိုရှုအောင်အဲပေါ့ပြန်တဲ့ရုပ်ဝေဒနာပဲလို့ပြောသိလိုက်အဲ့ဒါပရိသတ်သဘောပါရပ်သွားတယ်ပေါ့ပြန်ပေါ့ပြန်တဲ့ရုပ်ဝေဒနာဒါရပ်တဲ့စိတ်ပေါ့ပြန်တဲ့ရုပ်ဝေဒနာကနေပြီးတော့ပရိသတ်သဘောပါလွတ်မြောက်သွားတဲ့စိတ်ဖြစ်အောင်ပေါ့ပြန်တဲ့ရုပ်ဝေဒနာဝေဒနာဒီနာဩပရိသတ်သဘောပါလွတ်တော့မယ်ဝေဒနာဒီနာနိုင်တော့ဘာလို့တားလဲခံစားပြီးပြက်တယ်ဆိုတော့ပရိသတ်သဘောပါလွတ်သွားပါကြီးလားလွတ်မြောက်သွားပြီခံစားပြီးပြက်တဲ့သဘောလေးလားဒီတာပရိသတ်သဘောပါရတဲ့စိတ်ကဘာလဲတဲ့ဖောက်ပြန်တဲ့ရုပ်ဝေဒနာရဲ့လို့သိတာဝေဒနာလားသိတာဖောက်ပြန်တဲ့ရုပ်ဝေဒနာဖောက်ပြန်တဲ့ရုပ်ဝေဒနာပဲဖောက်ပြန်တဲ့ရုပ်ဝေဒနာဆိုတော့အဲ့ဒါပရိသတ်သဘောပါရတဲ့စိတ်ပရိသတ်သဘောပါလွတ်တဲ့စိတ်ကဝေဒနာဒီနာနိုင်သောခံစားပြီးပြက်တယ်ဆိုတော့လွတ်သွားတယ်နာရဲကြိုက်တဲ့ထုံနဲ့တင်းနဲ့အောင့်နဲ့ပူတဲ့အေးတဲ့သုတ်တဲ့ရွာတဲ့ဆိုတာအဲ့ဒါပရိသတ်သမုပ္ပါလဲတဲ့စိတ်ပရိသတ်သမုပ္ပါရတဲ့စိတ်ပရိသတ်သမုပ္ပါလွတ်တဲ့စိတ်အဲကြိုးစားပါစိတ်စိတ်ကတော်ရင်နောက်စိတ်ကတော်တယ်တရားကြီးတွေတက္ကမကြီးတွေနော်အဲတရားတထိုင်နေနဲ့လဲလွတ်တယ်ဗျာကြောက်မမင်းနဲ့ကျေစိတ်ကတော်ခြင်းနောက်စိတ်ကတော်တဲ့သိခြင်းနဲ့သိရောအယုတ်ကြည်ကြည်ရေခါခါပြည့်ခြင်းနဲ့ပြည့်ရောဆိုဒီစိတ်ကိုသာသရာရေးကြည့်တာပဲလေသရာဝရိယတတိသမာဓိပညာပုံကားပါဖရာရှင်ကိုတော်မြတ်ကြီးလည်းဒီမှာသရာပဲသိခြင်းနဲ့သိရောဆိုတဲ့ဒီစိတ်ကိုသာငါတော့မခံနိုင်ပါဘူးတော်ပါပဲဆိုရင်အမလေးလေးပဲထောက်ပါသင်္ခါရိဆဲဆဲကိုမခံနိုင်ပါဘူးလို့ပြောလို့မရတော့တေဇောဓာတ်ဒီလောင်းလာပြီတဲ့ငါတော့တော်ဦးမှာပဲလို့ရပါခန္ဓာကိုယ်ကြီးဖောလာပြီငါတော့တောင်းမှာပဲမဖောတော့ဘူးလို့ပြောလို့ရမှာပထဝီဓာတ်ကသာတော့ပဲခန္ဓာကိုယ်ကြီးတောင့်တင်းပြီးမေးခိုင်းလာပြီမခိုင်းနဲ့အောင်ွယ်လို့ရမှာပြင်လိုက်အောင်မယ်လို့ရမှာမရဘူးအခုကတည်းကခဏသေးကြည့်ခိုင်းတာစူးစားကြလွတ်သွားရှင်းစိမ့်နဲ့နောက်စိတ်တွန်းအပင်မခံပြီးတော့အပင်လေးပါကိုလွတ်သွားအောင်ဈေးကုတ်ပဲဈေးကုတ်ပြီးနတ်ပြည်တင်းနေတာပါတရားဓမ္မများကကြော့ပေးမယ်ဆိုလို့ရှိရင်ဖြင့်အဲအူပြင်းတော့ပင်မလားပင်မနဲ့အပယ်လွတ်အောင်လို့လာပြတာဟုတ်ကလားကမာလာသံပြည့်တဲ့ကသံသရာကြီးကိုဖြစ်တဲ့ကြည်လေးဖြစ်တဲ့ကြည်လေးလာတဲ့စိတ်တွေကိုလာပြုတ်ပြင်းပေးတာ